အားလုံးပဲမင်္ဂလာပါလို့ဒီနေ့ကတော့เนาะအလက်စိုလေးကိုဇော်မင်းရဲ့ reading session ပေါ့เนาะအဲ့လိုဆိုတော့ကိုစာအုပ်ဖတ်နေတာ190ကျော်အောင်ရောက်နေပြီပေါ့เนาะအဲ့လိုဆိုတော့ဆက်ပြီးတော့ဖတ်သွားကြရအောင်လို့ကိုဇော်ကြီးဆောက်လို့ရပြီเนาะကျွန်တော်တို့ဒီနေ့ကခမန်းထားတာဆက်မနေအဲ့193ကနေပြီးတော့ကျွန်တော်တို့ဒီ310လောက်ပေါ့เนาะကျွန်တော်တို့ဒီနေ့ဆွေးနွေးမဲ့အကြောင်းအရာဒီ topic ရဲ့အဓိကအချက်ကတော့ကျွန်တော်ဒီ deep AI နဲ့เนาะ deep neural network တွေကိုကျွန်တော်တို့မက်လက်မှာဘလိုမျိုးကျွန်တော်တို့ implementation လုပ်လို့ရလဲဆိုတာကိုကျွန်တော်ဆွေးနွေးမှာဖြစ်တယ်အဲ့တော့ပြီးခဲ့တဲ့အပတ်တည်းကကျွန်တော်တို့တွေကဟို UU AN တွေပေါ့ဒီနည်းပြောလို့ရှိရင်ကျွန်တော်တို့ဒီ perceptron network တွေရှိမယ် body layer neural network တွေရှိမယ်ပြီး RPA neural network တွေရှိမယ် AI network တွေကိုကျွန်တော်ကမလက်မှာဘလိုတိဆောက်ရတယ်ဘလိုအသုံးပြုရတယ်ဆိုတာကိုကျွန်တော်တို့ဆွေးနွေးခဲ့တယ်အဓိကအပိုင်းတစ်ပိုင်းကကျွန်တော်ဆွေးနွေးတယ်ပထမတစ်ပိုင်းကကျွန်တော်ကဒီ command line တွေမှာပေါ့နော် command line တွေမှာအသုံးပြုပြီးတော့ကျွန်တော်တို့တိဆောက်တယ်ဒုတိယကိုကတော့ကျွန်တော် GUI ပေါ့အခုကြီးခေါ်မှာပေါ့ကျွန်တော်ဒီ graphic က user interface အနေနဲ့ကျွန်တော်တို့ဘယ်လိုမျိုးပေါ့နော်တိဆောက်လို့ရတယ်ပေါ့အဓိကမလက်မှာကျွန်တော်ကဒီတော့နှစ်ခုထောက်မှတ်တာပေါ့တစ်ခုကတော့ကျွန်တော်ဒီ command line အနေနဲ့ကျွန်တော်ရေးပြီးတော့လည်းတိဆောက်လို့ရတယ်နောက်တစ်ခုကကျွန်တော်ဒီ graphic အနေနဲ့ဒီနည်းလည်းကျွန်တော်အလွယ်တစ်ခုပေါ့တော့တိဆောက်လို့ရတယ်အခုကျွန်တော်တို့ကဒီနေ့ကြာတော့ကျွန်တော်ဒီ deep AN အကြောင်းကိုကျွန်တော်ဆွေးနွေးမှာပေါ့နော် deep AN အနေကိုကျွန်တော်တို့ကမလက်မှာကျွန်တော်ဘယ်လိုတိဆောက်လို့ရတယ်အဲ့ဘက်ကကျွန်တော်ဆွေးနွေးမှာအဲ့တော့ deep ANN ဆိုတဲ့အပိုင်းမှာကျွန်တော်တို့အဓိက target ထားပြီးတော့ဆွေးနွေးမှာက CNN အကြောင်းတစ်ခုပဲเนาะ CNN convolution နဲ့ neural network ကိုပဲကျွန်တော်ဆွေးနွေးမှာဖြစ်တယ်ဟောတခြားတော့ဒီ ANN အမျိုးအစားမပါဘူးပေါ့เนาะကျွန်တော်ဒီဟောပဲ CNN အကြောင်းပဲအဲ့တော့ကျွန်တော် CNN အကြောင်းမဆွေးနွေးဟော CNN တွေကိုကျွန်တော်မလက်မှာဘယ်လိုမျိုးကျွန်တော်တို့ဟောဒီ programming ဘယ်လိုရေးရတယ်ပေါ့เนาะအဲ့တဘောတရားကျွန်တော်မဆွေးနွေးခင်ကျွန်တော် CNN အကြောင်းကျွန်တော်အချမ်းမြင့်ကျွန်တော်တို့ပြန်ပြီးတော့ဆွေးနွေးတာပေါ့ခဏပေါ့အဲ့တော့ခဏနော်အဲ့တော့ကျွန်တော်တို့ကဒီ convolutional neural network တွေကနော်သူ့ရဲ့အဓိကလွတ်ဆောင်ချက်ကကျွန်တော်တို့မှာကသူ့မှာကဒီ convolution layer ရှိတယ်နော်ကျွန်တော် C layer ခေါ်တာပေါ့ convolution layer နောက်တစ်ခုကကျွန်တော်ကဒီ pooling layer ပေါ့နော်အဲ့တော့ convolution layer pooling layer တွေကိုကျွန်တော်တို့ရဒီချိတ်ဆက်ပြီးတော့ဒီ sorted network ပေါ့နော်အဓိကတော့ကျွန်တော် convolutional neural network ဆိုတာကကျွန်တော် image တွေဒီ voice တွေပေါ့နော်ဒီကောင်တွေကိုကျွန်တော်တို့ရဒီ classification လုပ်တဲ့နေရာမှာအသုံးပြုမှုအများဆုံးတော့ကျွန်တော် neural network မျိုးစားတစ်ခုပေါ့ဒီအကြောင်းလည်းကျွန်တော်ဆွေးနွေးပြီးဖြစ်တယ်ကျွန်တော်အရှိမပါဘောနော်ကျွန်တော်ညာညလေးလာကြည့်လို့ရဒါကျွန်တော်အကြံပေးဆွေးနွေးရပါအဲ့တော့သူအဓိကကတော့ကျွန်တော်ဒါ input layer ရှိမှာပါဘောနော် input layer image domain တစ်ခုခုပါ input layer နေပြီးတော့ကျွန်တော် convolution လေး convolution process လုပ်မယ်ပြီးရင် pooling process လုပ်မယ်ပေါ့နော်ကျွန်တော်နောက်ထပ်ကျွန်တော် convolution process တွေ pooling process တွေကျွန်တော်ပါခြင်းပါမယ်ပေါ့နော်ဒါဥပမာလေးနဲ့ပြောပြနောက်ဆုံးမှာတော့ကျွန်တော်ကဒီ classic ကကျွန်တော်ဒီ pooling connected layer ပေါ့နော် pooling connected layer တချို့က f layer လို့ခေါ်တာပေါ့ pooling connected layer ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ classification ခွဲပါပေါ့ဒါက convolutional neural network ရဲ့ဒါအကြမ်းမြင့်လုံးဆောင်ချက်ပေါ့အကြမ်းမြင့်လုံးဆောင်ချက်နဲ့သူ့ရဲ့ architecture ကျွန်တော်အချင်းပြောအဲ့တော့ဒီမှာကျွန်တော်တို့ three term function အဓိကနှစ်ခုပဲရှိတယ်ဒီ convolution လုံးဆောင်ချက်တွေ pooling လုံးဆောင်ချက်တွေ convolution လုံးဆောင်ချက်တွေ pooling လုံးဆောင်ချက်တွေပါတယ်เนาะဒီလုံးဆောင်ချက်တွေအကုန်လုံးကိုကျွန်တော်တို့တွေကဘယ်အနေနဲ့ကြည့်လို့ရလဲဆိုလို့ရှိရင်ကျွန်တော်ဒီ feature based structure အနေနဲ့ကြည့်လို့ရတယ်လိုချင်တာကဒီမှာကျွန်တော်တို့လိုချင်တယ်ကျွန်တော်တို့ classification ခွဲချင်တယ်ဒီ image ပေါ့နော်တစ်ခုခုမှာအရေးကြီးတယ်ကျွန်တော် feature တွေကိုကျွန်တော် extract ခွဲလုပ်တဲ့အပိုင်းပေါ့နော်ဒါတခြားပြန်ပြောလို့ရှိရင်ဒါ feature extract ပေါ့အဲ့တော့ဒီလိုမျိုး c layer တွေကျွန်တော်တို့ဒီ p layer တွေကနေပြီးကျွန်တော်လွတ်ဆောင်လို့ရလာတယ်ကျွန်တော် feature တွေကိုနောက်ဆုံးမှာကျွန်တော်တို့ classification ခွဲရတယ် classification ခွဲတာကကျွန်တော်ဒီ pooling connected layer နဲ့ကျွန်တော်ဒီဘက်ကဒီ classification layer ပေါ့နော်အဒီနှခုကပေါင်းပြီးတော့လုံဆောင်တာပေါ့နော်။အဲဒီကောင်းရဲ့လုံဆောင်ချက်ကကြာတော့ကျွန်တော်ဒါ classification လုံဆောင်ချက်ပေါ့နော်။အဲ့တော့ပြန်ပြောလို့ရှိရင် convolutional neural network အဓိကလုံဆောင်ချက်ကနှစ်ချက်ပဲရှိတယ်။ feature extractor လုပ်တဲ့အပိုင်းနဲ့ကျွန်တော်တို့ကဒီ classification ခွဲတဲ့အပိုင်းပေါ့နော်။ feature အပိုင်းမှာတော့ခုနကကျွန်တော်တို့ပြောတဲ့ c layer တွေ p layer တွေအမျိုးမျိုးပါတာပေါ့နော်။ပြီးလို့ရှိရင်နောက်ဆုံးဒီ classification ကတော့ကျွန်တော် fully connected layer ပါတယ်ပေါ့နော်။အဲ့တော့ကျွန်တော်တို့အဓိကကဒီ convolutional neural network ပါတဲ့ဒီ layer တွေကိုမလက်မှာဘလိုမျိုးကျွန်တော်တိဆောက်လို့ရကျွန်တော်အပိုင်းကျွန်တော်ဆွေးနွေးအဲ့တော့ကျွန်တော်ကဒီမှာကျွန်တော်ဆွေးနွေးဖို့အတွက်ပေါ့နော်ဆွေးနွေးလို့ကျွန်တော်တို့ဒီမှာရေးထားတယ်ဒီ CNN ကိုတဲ့ကျွန်တော်ကဒီမလက်မှာပေါ့နော်မလက်မှာဒီ function တွေအသုံးပြုပြီးတော့ကျွန်တော်ကဒီတိဆောက်ဖို့ဆိုလို့ရှိရင်ကျွန်တော်အဓိကမဖြစ်မနေတိတင့်နဲ့သိရှိရမယ်ကျွန်တော်တို့ function 4ခုရှိတယ်အဲ့ဒီ function 4ခုကဘာလဲဆိုလို့ရှိရင်image data store ဆိုတဲ့ function ပထမတစ်ချက်နော်နောက်တစ်ခုက layer ဆိုတဲ့ function နော်တတိယတစ်ချက်ကကျွန်တော် training option ဆိုတဲ့ function ပြီးရင် training sorry train network ဆိုတဲ့ function နော်အ
အဲ့တော့ပြန်ပြောလို့ရှိရင်မက်လက်မှာ CNN ကိုကျွန်တော်တို့က programming ရေးဖို့အတွက်ဒီ function 4ခုကိုကျွန်တော်အခြေခံအနေနဲ့မဖြစ်မနေသိရှိတယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ဒီ function 4ခုအကြောင်းကိုကျွန်တော်တစ်ခုချင်းစီထပ်ပြောပြမယ်။ဒါကအရင်အရေးကြီးတယ်။အဲ့တော့ပထမတစ်ခုက image data store function။ image data store function ဘာအတွက်လဲ။ကျွန်တော်ခုနကပြောခဲ့တဲ့ကျွန်တော်တို့ဒီ CNN အနေနဲ့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင် image data store function က CNN လို့ဆောင်ချက်ထဲမှာတော့မပါဘူး။သို့တော့ตัวบาแล้วคือရှင်ကျွန်တော် training project လုပ်မယ် image တွေเนาะ training project လုပ်မယ်ဒီ image တွေ image တွေစုထားတဲ့ file ဟုတ်ပြီเนาะ training project လုပ်မယ် image တွေကျွန်တော်စုထားတဲ့ file အဓိကကျွန်တော် CNN ဆိုတာ image တွေကိုကျွန်တော် classification ခွဲမှာပေါ့အဲ့တော့အဲ့ image တွေကိုကျွန်တော်ကဒီ file မှာကျွန်တော်စုထားတယ်ပေါ့เนาะကျွန်တော် image တွေရှိတာပေါ့အဲ့တော့ဒီ image တွေစုထားတဲ့ file ကိုကျွန်တော်ကနေပြီးတော့ CNN ထဲကိုထည့်ပြီးတော့ train လုပ်ရအောင်ကျွန်တော် image object ပြောင်းလိုက်ရတယ်ဟုတ်ပြီเนาะပထမတစ်ချက်က image object ပြောင်းလိုက်ရတယ်အဲ့တော့ကျွန်တော်ဒီမှာပြန်ပြောမယ်သူ့ရဲ့ဘာကြီးဟောတော့ဒီ image data store ဆိုတဲ့ function ကိုတဲ့เนาะ data store object ဒီဆောက်ကြတယ်အသုံးပြုပြီးတဲ့အဲ့တော့ထပ်ပြီးတော့ပြောလို့ရှိရင်ဗျာ data store object ဆိုတာကတဲ့เนาะ CNN ကိုเนาะ training process ပြီးလို့ရမှာအသုံးပြုမယ်ကျွန်တော် image တွေဒီကကျွန်တော်ပြောခဲ့တဲ့အတိုင်းပဲ image တွေကိုစုစည်းထားတဲ့ object တနည်းပြောလို့ရှိရင်ကျွန်တော်ကဒီစုထားတဲ့ file ကိုကျွန်တော်တို့ကဒီကောက်ကို image data store ဆိုတဲ့ function ကိုတုံးလိုက်ခြင်းအပြင်သူကနေပြီးတော့ဗာရလဲဆိုရှင် object တစ်ခုရလာနော်ဒီ object ကိုရလာတယ်အဲ့ object ကဘာလဲဆိုလို့ရှိရင်ကျွန်တော်က image data store object လို့ခေါ်တယ်နော်တနည်းအားဖြင့်ပြောလို့ရှိရင်ကျွန်တော်ကဒီ image ဆိုတာရဲ့ file ကိုကျွန်တော်ကဒီ image object ကိုကျွန်တော်ပြောင်းလိုက်ရတဲ့သဘောနော်ပြောင်းလိုက်ရတဲ့သဘောပြောင်းလိုက်ရတဲ့သဘောအဲ့တော့ object ကိုရလာတနည်းပြောရင်ဒီ object ထဲမှာဘာတွေပါလဲဆိုမေးခဲ့ရင် image တွေအကုန်လုံးပါတယ် object ကြီးနော်သူကပုံစံလေးပြောင်းမလဲရအဲ့ဒီ object ကိုမှကျွန်တော်က CNN ကို train လို့ကျွန်တော်ထည့်ရဟုတ်ပြီနော်ဒါကတော့ကျွန်တော် CNN ကမပါဘူးသို့တော့3ဒါပါကျွန်တော်တို့မက်လက်မှာ CNN ကိုသုံးမယ်ဆိုလို့ရှိရင် image တွေကိုကျွန်တော် image data store object အဖြစ်ကျွန်တော်ပြောင်းပေးဖို့လုပ်တယ်။ဟုတ်ပြီ။အဲ့တော့ကျွန်တော်တခုကြည့်အောင်။အဲ့တော့သူ့ရဲ့ဒီကျွန်တော် function တွေကိုသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ programming language ပါဖြစ်ဖြစ်အတူတူပဲ။ဟောသူ့ရဲ့ function ကိုသုံးမယ်ဆိုသူ့နောက်မှာ software method လို့ပဲကျွန်တော်သုံးမှာပေါ့နော်။ method သုံးမယ်ဆိုလို့ရှိရင်သူ့ရဲ့ဒီနောက်မှာပါတဲ့ဒီ agreement တန်ကြီးတွေကျွန်တော်တို့သိဖို့လုပ်တယ်။အဲ့တော့ကျွန်တော် image data store ဆိုတဲ့ဒီတော့ဒီ agreement sorry ဒီ method ကိုသုံးမှဆိုလို့ရှိရင်သူ့မှာကเนาะကျွန်တော်တို့ဒီတက်မှတ်ပြီးလို့ရတယ်ဒီ agreement တန်ဖို့ parameter တန်ဖို့၃ခုရှိတယ် location ရယ် name ရယ် value ရယ်ဟုတ်ပြီเนาะ location ရယ် name ရယ် value ရယ်အဲ့တော့ location ဆိုတာဘာလဲဆိုရင်เนาะ location ဆိုတာကကျွန်တော်ခုနကပြောထားတယ်ဒီ image တွေကျွန်တော် training process လုပ်ရှင်တဲ့ image တွေကိုစုထားတဲ့ file ရဲ့တည်နေရဟုတ်ပြီเนาะ location ဆိုတာက image file တွေကိုစုထားတဲ့တည်နေရဟုတ်ပြီရပါပြီနောက်တစ်ခုက name and value အဲ့ဒီ name and value ဆိုတာကအတွဲလိုက်သတ်မှတ်ရတဲ့တန်ကြီးတွဲလိုက်သတ်မှတ်တွဲလိုက်ဟိုသတ်မှတ်ရတဲ့တန်ကြီးအဲ့ဘာလို့ဆိုလိုရလဲဆိုတော့ဥပမာကျွန်တော်ပြောပြမယ်ဒီမှာကြည့်သူက inclusive folder နော်ကျွန်တော်တို့ဒီဆိုကြပါဆိုဟိုဒီ name ဆိုတဲ့နေရာမှာနော်ဒီ inclusive folder file extension နော် alternative file system တို့ခုကျွန်တော် label ဆိုတခုကျွန်တော်ကတုံးလို့ရတယ်နော်အဲ့ပေါ်မူတည်ပြီးတော့ကျွန်တော်နောက်က value ကိုကျွန်တော်ထည့်ပြီးသတ်မှတ်ရတယ်အဲ့တော့ကျွန်တော်ထပ်ရှင်းပြမယ်စာမျက်နှာ290နဲ့မှာ4မှာရှိတယ်ကျွန်တော်နားမလည်ပါဆိုလို့ဆိုလို့ကျွန်တော်ကဒီ location နေရာမှာတော့ကျွန်တော်တို့ဒီ image တွေရှိတဲ့နေရာကိုကျွန်တော်ထည့်ပေးတယ်ဒီနောက်ကကျတော့အတွက်လိုက်တက်မရဘူးတွက်လဲဆိုတော့ဘလိုလဲဆိုတော့ဥပမာဆိုကြပါဆို name နေရာမှာကျွန်တော် inclusive folder inclusive folder ဆိုတော့ကျွန်တော်တို့ပေးလိုက်တဲ့ location အောက်မှာရှိတဲ့ sub folder ကျွန်တော်သုံးပါလားအဲဒါဆိုသုံးပါလို့ရှိရင် true အဲ့တော့ကျွန်တော်ဘလိုလဲဆိုလို့ရှိရင်ဒီမှာ location ကိုထည့်တယ် name နေရာမှာ inclusive folder ဆိုတာထည့်လိုက်တယ် value ကို true ခိုင်းတက်မရဘူးတော်တယ်အောင်နော်အဲ့လိုပဲကျွန်တော်ဒီ file extension ဆိုလို့ရှိရင်လည်း file extension ဒီမှာ character လား seller string လားကျွန်တော်သုံးလို့ရတယ်အဲ့လိုပဲ file extension ကိုကျွန်တော်တို့ name သုံးလိုက်ရင်သူ့ရဲ့ value ထားတယ်သတ်မှတ်ပေးရဆိုလို့ချင်းအတွဲလိုက်သတ်မှတ်ပေးရတဲ့သဘောတရားလေးပါနော် name value ဆိုတော့ကျွန်တော်ကဒီကောင်ကျွန်တော် declare agreement ကိုခေါ်တယ်ခုနကတခုဆက်ဆက်နေတယ်ပေါ့အတွဲလိုက်သတ်မှတ်ပေးရအဲ့ဒါကိုဟုတ်ပြီနည်းနည်းလေးရှင်းသွားလို့ဥပမာအနေနဲ့ကျွန်တော်တို့ပြောပြမယ်ဆိုကြပါဆိုကျွန်တော်တို့ရဲ့ဒီဒါ window file เนาะကျွန်တော် window မှာကျွန်တော်ကဒီ document မှာကျွန်တော် MID 58ဆိုတဲ့ folder အောက်မှာကျွန်တော်တို့ဒီ training data ဆိုပြီးတော့ကျွန်တော်ပြုရှိနော် training data အဲ့ training data မှာဘာတွေထည့်ထားလဲဆိုလို့ရှိရင်ကျွန်တော်စာအုပ်ကဲ keyboard ကဲပေါ့နော် laptop ရဲ့ monitor ရဲ့ mouse ကဲဆိုပြီးတော့ဒီ training data ရဲ့အောက်မှာကျွန်တော် note folder အခွဲလေး5ခုရှိဟုတ်ပြီနော်အဲ့ folder အခွဲ5ခုထဲမှာဘာတွေပါလဲဆိုလို့ရှိရင်ပုံတွေပါတယ်စာအုပ်ဆိုလို့ရှိရင်စာအုပ်တွေကြီးပဲရှိတဲ့ပုံတွေကျွန်တော်ထည့်ထားတယ်။ keyboard ဆိုလို့ keyboard တွေကြီးပဲရှိတဲ့ပုံတွေကျွန်တော်ထည့်ထားတယ်။ laptop ဆို laptop ပုံတွေကျွန်တော်အများကြီးထည့်ထားတယ်။ monitor အဲ့လိုပဲ mouse အဲ့လိုပဲပုံတွေအများကြီးထည့်ထားတယ်။ဆိုလိုချင်တာကကျွန်တော်ကဒီကောင်တွေအကုန်လုံးကိုကျွန်တော်က new node မှာကျွန်တော် train မှာ။ train ရတဲ့ data တွေကိုစုထားတယ်။ဟုတ်ပြီနော်။
ဒါတွေပြန်ပြောလို့ရှိရင်ဒါတွေအဓိကကျွန်တော်ဟိုကိုရာကြီးကကျွန်တော် 24 hours ဆိုတဲ့နာမည်နဲ့ကျွန်တော်တို့ထားတယ်အဲ့အမှကျွန်တော် subfolder လေးတွေပါတယ်၅ခုပါတယ်အဲ့ subfolder တစ်ခုရင်းနှီးမှာမှကျွန်တော်တို့က image တွေညှိုက်ထည့်တာဟုတ်ပြီနော်အဲ့တော့အဲ့ဒါကိုကျွန်တော်ကဟောနော်ဒီကောင်ကိုကျွန်တော်ကအဲဒီလိုမျိုးပေါ့နော်ဟိုမှာပြန်ပြောလို့ရှိရင်ကျွန်တော်ဒီဒါပုံရိပ်တွေထည့်ထားတဲ့ file ပေါ့ဒါဒီပုံရိပ်ထည့်ထားတာကျွန်တော်ဒီ file ရှိနေပြီနော်ဒီ file ရှိနေအဲ့တော့ကျွန်တော် image object ပြောင်းခြင်းတယ်ဆိုလို့ရှိရင်မသုံးရမလဲခုနကကျွန်တော်တို့ဆွေးနွေးခဲ့တဲ့ image data store object ကိုသုံးရအောင်အဲ့တော့ဘယ်လိုရေးမလဲပုံစံလေးကိုကျွန်တော်ကြည့်အောင်ဒီမှာ image data store ဆိုတဲ့ function ကိုနော် method ကိုကျွန်တော်ယူလိုက်တယ်ပြီးရင်ပထမသူ့ရဲ့ပထမ agreement ကကျွန်တော်တို့ပြောခဲ့တဲ့ location နဲ့ဟုတ်တယ်နော်အဲ့တော့ကျွန်တော်ပထမ agreement ကိုပါထည့်ပေးလဲသူ့ရဲ့ location ဒီမှာဒါဥပမာနဲ့ကျွန်တော်ရေးထားတာပေါ့နော်ဥပမာပါဆိုလို့ရှိရင်အဲဒီမှာလေဒီမှာ C user zodocument MID 52အောက်မှာရှိရ24ပေါ့နော်ဒီ location ကျွန်တော်တက်မှတ်လိုက်ဆိုလိုချင်တာဘယ်ရောက်သွားလဲဆိုလိုချင်တာဒီကောင်းအောင်ကျွန်တော်ဒီ20 data set ကိုညှို့လိုက်ဟုတ်ပြီဒါကဒါပထမတစ်ခုပေါ့နော်ဟုတ်ပြီနောက်ထပ်ကျွန်တော်ထပ်ကြည့်အောင်အတွေးလိုက်တက်မှတ်ရတဲ့ parameter ဓာတ်ကြီးတွေ include set folder တဲ့အဲ့ဒီ folder အောက်မှာရှိတဲ့ folder အခွဲတွေရောအထပ်အသုံးပြုအောင်မလားဆိုတော့ကျွန်တော်ဆိုလိုချင်တာအသုံးပြုမှာဖြစ်တဲ့အတွက်ကျွန်တော် include set folder comma နောက်ကဘာရေးပြရလဲ true လို့ကျွန်တော်ရေးပြရဒီပေးခြင်းအပြင်ဘာဖြစ်လဲဆိုတော့ဒီမှာလေဒီကောင်ရဲ့အထဲမှာရှိတဲ့ set folder အခွဲတွေကိုသူကထပ်ပြီးတော့အသုံးပြုဟုတ်ပြီနော်အဲ့နောက်တစ်ခုထပ်ကြည့်အောင် label label ဆိုတာကဆိုကြပါစို့ကျွန်တော်တို့တွေက label ကိုကျွန်တော်ဘာစုကိုပေးခြင်းတာကျွန်တော်တို့အရင်ကပြောဦးတယ် image ကိုကျွန်တော် train မယ်ဆိုလို့ရှိရင်ဟိုကဆိုကြပါစို့ဒီကြောင်နေကြီးပဲဟိုကြောင်ပုံနေကြီးပဲစုထားတဲ့ folder ပေါ့နော် folder တစ်ခုရှိတယ်ဒီထဲကပုံတွေအကုန်လုံးကျွန်တော်ကကြောင်လို့ဘယ်ပုံဖြစ်ကျွန်တော်ကကြောင်ဆိုတဲ့ label ကိုပေးခြင်းတယ်အဲ့လိုပဲကျွန်တော်ကဒီ folder တစ်ခုရှိတယ်ဒီတော့ကျွန်တော်ခွေးပုံတွေကျွန်တော်ထည့်တာအဲ့တော့ဘယ် image မဆို image ဆိုသူ့ရဲ့ label ကျွန်တော်ကဒီ dot လို့ကျွန်တော်တို့က label တက်ချင်တာပေါ့နော်အဲ့ဒီအခါမှာကျွန်တော်ဘယ်လိုလုပ်တယ်ဆိုလို့ရှိရင်ဒီ sub folder ရဲ့နာမည်လေးကိုကျွန်တော်ကပေးလိုက်တာဒီ sub folder ရဲ့နာမည်ကိုကတ်လို့ပေးလိုက်မယ်ဒီကောင်ကနာမည်ကို dot လို့ကျွန်တော်ပေးလိုက်အဲ့လိုပေးပြီးသွားလို့ရှိရင်မလားတွေ့လား label စုကိုကျွန်တော်က label စုကဘယ်သူ့ label စု label စုဘယ်ရယူမှာလဲလို့မင်းကျွန်တော် folder name လို့ပေးလိုက်တာတွေ့လားအဲ့တော့တဘောတရားဘယ်လိုလဲဆိုတော့ဒီမှာဒီ box ဆိုတဲ့ folder ထဲမှာပါတဲ့ညီဒီပုံဖြစ်ပါစေနော်အဲ့ပုံတွေအကုန်လုံးက label က box ပဲစာအုပ်ပဲပေါ့နော်အဲ့လိုပဲဒီ keyboard ဆိုတဲ့ folder ထဲမှာကျွန်တော် keyboard တွေအများကြီးရှိမှာအဲ့ဓာတ်ပုံတွေအများကြီးအဲ့ပုံတွေကျွန်တော်စက်တဲ့နာမည်ပေးခြင်းပေးလိမ့်မယ်အရေးမကြီးဘူးသို့တော့သူ့ရဲ့ကျွန်တော် label မူရင်း label ကိုကျွန်တော်ကညှိုးနေတာက keyboard ဆိုတဲ့ label ကိုကျွန်တော်ပြန်ညှိုးတာပေါ့နော်တဘောတရားအလုံးအဲ့တော့ပြန်ပြောလို့ရှိရင်ဒီကောင်လေးရဲ့အဓိပ္ပာယ်ကကျွန်တော်တို့ကဒီ folder ထဲမှာရှိတဲ့ image တွေအကုန်လုံးရဲ့ label ဆိုကိုကျွန်တော်ကဒီ folder name ကိုပေးထားတဲ့နာမည်ပဲသုံးပါမယ်လို့ကျွန်တော်တို့ကဆိုလို့ဟုတ်ပြီနော်ပြန်ပြောအောင်အဲ့တော့ဒီ mouse ထဲမှာဒီ mouse လို့ကျင်ကျွန်တော် mouse ပုံတွေအများကြီးရှိမှာပေါ့နော်ညွန်တော့ကိုထွင်းတဲ့ခါကျလို့ရှိရင်ဘယ်ပုံဝင်လာလားအဲ့ပုံရဲ့အဓိက label ဆိုကဘယ်သူလဲလို့မေးခိုင်းဒီ folder name ပေးထားတဲ့ဟာကိုကျွန်တော်ပြန်ပြီးတော့သဘောပြီဟုတ်ပြီနော်အဲ့တော့ပြန်ပြောအောင်ကျွန်တော်တို့ဒီ image data store မှာကအဓိက parameter အကူမှ၃ခုရှိတယ်ပထမတစ်ခုက location ဖြစ်တယ်ဒုတိယတစ်ခုကကြတော့ဒါတတိယနဲ့ကြာတော့ကျွန်တော်ဒီ name နဲ့ value နဲ့အတွဲလိုက်သတ်မှတ်ရတဲ့တန်ကိုဟုတ်ပြီနော် name နဲ့ value ခုနကျွန်တော်တို့ရေးတယ် include folder သုံးပါလားသုံးပါဖြစ်တဲ့အတွက်ကျွန်တော် true လို့ပေးရင်ပေးဒါမပေးလို့ရှိရင်ကျွန်တော်တို့က true က1ဖြစ်ရမှာဟုတ်တယ် true က1ဖြစ်ရတော့1လို့ရင်းရေးရတယ်အဲ့လိုလေနောက်တစ်ခုကတော့ label စုကိုလည်းကျွန်တော်တို့ကပေးကျင်တာ label စုလည်းကျွန်တော် folder name ပေးမှဆိုလို့ရှိရင်လည်းကျွန်တော်တို့ပေးလို့ရတယ်ပေါ့နော်အဲ့တော့ channel ဒီကောင်လေးလည်းကျွန်တော်တို့သုံးရဆိုလို့ကျွန်တော်တစ်ခုတည်းသုံးရမယ်လို့ဆိုလို့တော့မဟုတ်ဘူးကျွန်တော်တို့ကြိုက်သလောက်ယူသုံးလို့ရဟုတ်ပြီနော်အဲ့ဆိုလို့ရှိရင်ကျွန်တော်ပထမတစ်ခုပြီးသားပြီနော်ပထမတစ်ခုကကျွန်တော်တို့ကပထမတစ်ခုရဲ့အဓိကလုံဆောင်ချက်ကကျွန်တော် image တွေစုထားတဲ့ folder ကို image စုထားတဲ့ image folder ထဲမှာပါတဲ့ image တွေအကုန်လုံးကိုကျွန်တော်တို့တွေက image object ရအောင်ပြောင်းလိုက်တာဗာနဲ့ပြောင်းလိုက်သလိုရှိရင် image data store ဆိုတဲ့ fashion နဲ့ကျွန်တော်ပြောင်းလိုက်တာအဲ့တော့ပထမတစ်ခုကကျွန်တော် training process အတွက်ကျွန်တော် data တွေပြင်ဆင်ပြီးသွားပြီဟုတ်ပြီနော်အဲ့ဒုတိယဆင်းရဘာဆက်လုပ်မလဲကျွန်တော်တို့ neural network ကိုတည်ဆောက်အောင်ဟုတ်ပြီနော် data ရှိရတော့ကျွန်တော် neural network တည်ဆောက်လို့ရအဲ့တော့ CNN မှာတဲ့နော် CNN မှာ architecture ကိုတည်ဆောက်ဖို့အတွက် layer ဆိုတဲ့ command ကိုတော့သုံးလို့ရတယ်သို့တော့ layer ဆိုတဲ့ command ကိုသုံးလို့ရှိရင်တော့ဘာတွေပါတွဲပြီးတော့ကျွန်တော်တိဖို့လိုလဲဆိုလို့ရှိရင်တော့ကျွန်တော်တို့နောက်ထပ်အဲ့ layer ဆိုတဲ့ command နဲ့မှကျွန်တော်ထည့်သုံးသင့်တယ် image input layer တော့ command လို့ရှိရင် 2D layer တော့ RLU layer တော့ mask pooling layer ဆိုလို့ကျွန်တော် deep function နဲ့ကျွန်တော်တိဖို့လိုတယ်အဲ့ deep function ကဘာလဲဆိုလို့ရှိရင်ကျွန်တော်တို့သူကြပါလို့ကျွန်တော်အတစ်တစ်ခုယူလာမှာနော်ကျွန်တော် CNN တစ်ခုဆောက်တော့မယ် CNN ဆောက်တော့ပါနော် CNN ကိုဆောက်ဖို့အတွက်ကျွန်တော်သုံးနိုင်တာက sorry layer ဆိုတော့ command ကိုကျွန်တော်ကသုံးလို့ရတယ်
နော်လေယာဉ်တော့ကောင်းမယ်အဲ့လေယာဉ်ဆိုတဲ့အထဲမှာကျွန်တော်ကဟုတ်ပြီမင်းကစီရင်တော့မဟုတ်ဘူးစီရင်တော့မင်းဘာတွေပါနေတာဘယ်အလွှာတွေပါနေတာသူကြပါဆိုကျွန်တော်က import image လွှာစပါပြီးလို့ရှိရင်ကျွန်တော်ပူးလင်းလေယာဉ်အတွက်အလွှာတွေပါလို့ကျွန်တော်ကကျွန်တော်ဆိုကြကျွန်တော်တို့ဒီ common notion အလွှာတွေပါတယ်အဲ့လိုပဲ pooling တွေပါတယ်အဲ့လိုပဲကျွန်တော်ကဒီ pooling connected အလွှာတွေပါတယ်ပေါ့နော်အဲ့လိုပဲကျွန်တော် soft map တွေပါတယ်ပါပြီပေါ့နော်အဲ့လိုပါတခုချင်းကိုကျွန်တော်ထည့်ဖို့အတွက်နောက်ထပ်ကျွန်တော်ဘာကိုထည့်ဖို့လဲဆို function name တွေထည့်ဖို့လို့လဲအဲ့ function name ကဘာတွက်လဲလို့မေးရင်ကျွန်တော်တို့တက်ဆိုင်ရာအလွှာတွေကိုစောက်ဖို့အတွက် function name တွေကျွန်တော်တို့ဒီလိုလို့ဟုတ်ပြီနော်အဲ့ကျွန်တော်ဒီကောင်းကိုပြန်ကြည့်အောင်အကယ်၍ဒီမှာ import image တွေ့ဆောင်ရဆိုလို့ရှိရင်ဒီမှာ image import layer ဆိုတော့ command ကိုကျွန်တော်တောင်းရတယ်အဲ့လိုပဲကျွန်တော် convolution အလွှာဆောက်ချင် convolution 2D convolution 3D ဆိုတဲ့အလွှာတွေကျွန်တော်တောင်းလို့ရတယ်အဲ့လိုပဲကျွန်တော် ILU အလွှာကိုဆောက်မှာဆိုလို့ရှိရင် ILU layer ဆိုတော့ကျွန်တော် function ကိုတောင်းရတယ်เนาะဒီ function တွေကဒါကောင်တွေကကျွန်တော်အစုံတော့မဟုတ်ဘူးပေါ့เนาะတခြားနောက်ထပ်ကျွန်တော်တောင်းလို့ရတဲ့ function တွေအများကြီးရှိတယ်သို့တော့ဒီမှာကျွန်တော်ပြထားတာကရေဘူအနေနဲ့အသုံးများတဲ့ function တွေကိုကျွန်တော်ပြထားအဲ့တော့ဟုတ်ပြီကျွန်တော်တို့ဒီ layer ဆိုတဲ့ command ကို command ကိုကျွန်တော်တုံးပြီးတော့ကျွန်တော် CNN ဒီအလွှာတွေကို CNN architecture ဆောက်တာကိုကျွန်တော်ဥပမာတစ်ခုကျွန်တော်ကြည့်အောင်ဥပမာတစ်ခုမကြည့်ခင်ကျွန်တော်တို့ဒီ CNN ဒီဆောက်တဲ့နေရာမှာအသုံးပြုလို့ရတယ်ကျွန်တော်တို့ဒီ function တွေရဲ့ syntax တွေကိုကျွန်တော်ဒီဆရာ26မှာကျွန်တော်ပြရတယ်ဥပမာဒီမှာကြည့်အဲ့တော့ import layer ကိုဆောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့တုံးလို့ရတာက image import layer ဆိုတဲ့ဒီ function ကိုကျွန်တော်တုံးရမယ် function ကိုတုံးလို့ရှိရင်သူ့မှာကျွန်တော်တို့ရာ parameter တန်းချင်သုံးခုထည့်ပေးဖို့လိုတယ်အမှဖြစ်မနေအောင်ကျွန်တော်ဒီတစ်ခုထည့်ရပါဘူးအဲ့တော့ငါတို့ကပါလဲဆိုရင် import image ရဲ့ site ကိုကျွန်တော်ထည့်ပြရဒါအရင်အရေးကြီးတယ်ဒါကြပါဆိုကျွန်တော် CNN တစ်ခုကို train တော့မှာ train လို့ရှိရင်အဲ CNN တော့ဝင်မဲ့ image ရဲ့ site အရွယ်စားအရင်အရေးကြီးတယ်ဟုတ်ပြီနော်ဒါကြပါဆိုတချို့ CNN တွေကိုကျွန်တော်တွေက227ဥပမာဆိုကြပါကျွန်တော် LSNet ဆိုလို့ရှိရင် 227 နဲ့ကျွန်တော်တို့ဒီ train တာပေါ့ LSNet ဆိုတော့ Google Linux တင်တယ်ဒီကောင်တို့ blog ပေါ်မှာလည်းကျွန်တော်တို့ train တာလေပေါ့နော်အဲ့လို train မှုအတွက် CNN နဲ့ကိုစရွေး train မှုအတွက်ကျွန်တော်ကဒီ image ဒီဝင်လာမဲ့ image ရဲ့ site ကိုကျွန်တော်ကသတ်မှတ်ပေးထားဖို့လိုရနော်အဲ့တော့ကျွန်တော်ဒီ image import layer မှာအရေးကြီးဆုံး parameter ကဘာလဲဆိုလို့ရှိရင်image ရဲ့ site အရင်အရေးကြီးတယ်နော်အဲ့တော့ကျွန်တော်ကဒီ neural network ကြီးကို train ပြီးသွားလို့ရှိရင်ဟို train ပြီးသွားရဆိုကြပါဘူး train ပြီးသွားလို့ရှိရင်တခြားဒီ image ခုနဲ့လာပြီး testing လုပ်တော့မယ်နော် classification လုပ်တော့မယ်ဆိုလို့ရှိရင်လည်းဒီ CNN နဲ့ကိုဝင်ရမဲ့image ဒီ site ကဒီ site ပဲဖြစ်ရတယ်။ဒီ site ဖြစ်လို့မရဘူးเนาะ။ဒါလေးသတိထားဖို့လို့။အဲ့တော့ကျွန်တော်တို့ပြောရမှာကအဓိကတစ်ချက်က import image layer မှာအရေးကြီးဆုံး parameter ကဒီ import image ရဲ့ site ကိုကျွန်တော်တို့တည်ဖို့လို့။ဒီချက်တစ်ခုတော့ဒီချက်တစ်ခုကကျွန်တော် convolution နဲ့ layer ။အဲ့တော့ convolution နဲ့ layer ကိုကျွန်တော်တို့ convolution နဲ့ 2D layer ကိုကျွန်တော်ယူထားပါတော့။ convolution 2D layer မှာဒီမှာအဓိကကျွန်တော်တို့သတ်မှတ်ပေးရမှာ parameter က3ခုเนาะ4ခုရှိအောင်။ဘတ်တစ်ခုကဘာလဲဆိုလို့ရှင်အဲ့တော့ filter size ဆိုတော့ကျွန်တော်ရှင်းရှင်းလေးရ convolution မှာသုံးမဲ့ filter ရွယ်စားဟုတ်ပြီနော်ကျွန်တော်အရှင်းမှာပြန်ကြည့်လို့ရှိရင် convolution မှာလုံးဆောင်ကြတာအဓိကကကျွန်တော် filter တွေနဲ့ကျွန်တော်က overlap လုပ်ပြီးတော့ကျွန်တော် convolution process တွက်သွားတာဟုတ်အဲ့တော့ကျွန်တော်အရေးကြီးဆုံးက filter ရွယ် filter ရွယ်အစားပြီးရင် filter ရေးအတွက်ဟုတ်ပြီနော် filter ရွယ်စားနဲ့ filter ရေးအတွက်နော်ဒါအရင်အရေးကြီးတယ်ဒါ convolution process က filter ရွယ်စားနဲ့ filter ရေးအတွက်ကအရေးကြီးကျွန်တော်ကဘာတွေထည့်ရည်ကြီးတယ်ဆိုတော့ကျွန်တော်ဒီ convolution လောက်တဲ့ခါမှာဒီကျွန်တော်ဘေးကိုကျွန်တော်ဒီ strike ပေါ့နော် strike ဘလောက်ကြီးရွေးသွားတယ်ပေါ့နော် strike ပမာဏဘလောက်ကြီးရွေးသွားမှာလဲနော် slow down ပြီးရင် pattern ဘလောက်လောက်မှာလဲအဲ့တော့ဒါတွေအကုန်လုံးကကျွန်တော်ဒီ name value ကျွန်တော်ဒီ pair argument နဲ့သွားဆိုကျွန်တော် strike လို့ရေးပြီးတော့နောက်မှာ value နဲ့မှာကျွန်တော် 2 လောက်ရွေးချင်တယ်ဆိုကျွန်တော် 2 လို့တက်မှာတယ်ပေါ့နော်အဲ့လိုပဲကျွန်တော်4ရွေးချင်တယ်ဆိုလို့ရှိရင်ကျွန်တော် 4 လို့တက်မှာတယ်အဲ့လိုပဲကျွန်တော်ကဒီ pattern ကိုကျွန်တော်က pattern လို့ရေးပြီးတော့ဒီမှာကျွန်တော်ကအစင်းကိုရရတာပေါ့ဆိုလို့ကျွန်တော်ဒီနှစ်ခုကကျွန်တော်တွဲလိုက်သတ်မှတ်ပေးရတဲ့တန်ကြီးဟုတ်ပြီနော်ဒါ name value နဲ့ကျွန်တော်ကျွန်တော်အများကြီးကျွန်တော်သတ်မှတ်လို့ရတယ်နောက်တစ်ချက်ကြည့်အောင် ILU layer အဲ့တော့ဒီကနည်းနည်းလေးပြဿနာရှိတယ်အဲ့တော့တချို့လက်ချာတွေမှာနော်တချို့လက်ထွေချာတွေမှာ ILU layer ကိုကျွန်တော်တီးတန်းမဖော်ပြဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်သူက activation function လောက်ဆောင်ချက်မလို့လေအဲ့တော့ကျွန်တော်ကဒီ C layer ရှိပါဘူး convolution နဲ့ layer မှာပဲတခါတည်း native activation function ဖြစ်တဲ့ ILU ပေါင်းထည့်ထားလို့ရှိရင်သူကတခါတည်းဘောနဘလို့ခေါ်မှာဒီ C layer မှာပဲသူ့ရဲ့ C layer မှာပဲ convolution နဲ့ layer မှာပဲကျွန်တော်တို့ဒီ ILU parameter တစ်ခုအနေနဲ့ထည့်လိုက်တာထည့်လို့ရှိရင်ခုနကကျွန်တော်တို့ဒီလိုမျိုးပေါ့နော်convolution layer မှာကျွန်တော် filter ရွယ်သား filter ရွယ်တို့တွေရှိတယ်ပြီး strike parameter တွေရှိတယ်ပြီး pattern လို့တာရှိပြီးတခါတည်းသူကသုံးမဲ့ NaN activation function ILU ထည့်မယ်ပေါ့နော်လို့လုံချင်းအဖြစ်လဲတချို့တွေကတခါတည်း C layer မှာတခါတည်း ILU ထည့်ကြတာရှိတယ်နော်အများဆုံးအဖြစ်တော့ကျွန်တော်ဒီ programming ဒီဟိုဟာတွေမှာ
များသောပြီးအသုံးပြုလို့ရှိတယ်အဲ့ဒီဘောမျိုးဒါပေမဲ့မက်လက်မှာကျတော့အဲ့လိုမဟုတ်ဘူးမက်လက်မှာကျတော့ကျွန်တော် RELE ကိုကျွန်တော်တီးတဲ့အနေနဲ့ကျွန်တော်တို့ကထပ်ပြီးတော့သုံးတာပေါ့နော် common lotion အလုံးမထင်မပေါ့ဘူး common lotion product ကလည်းရလာတဲ့တန်ကြီးတွေတန်ကြီးတွေကိုကျွန်တော် RELE ကိုအနေနဲ့ကျွန်တော်ထပ်ပြီးတော့ခံတာပေါ့နော်ထပ်ပြီးတော့ဒီ night depression ပြောင်းလဲတာပေါ့နော်အဲ့လိုတက်ခံအဲ့လိုဒီမှာပြောရရင် RELE လေယာဉ်ကိုစောက်ဖို့အတွက်ကျွန်တော်တို့ RELE လေယာဉ်ဆိုတော့ကျွန်တော်သုံးလို့ရဟုတ်ပြီနော်ပြီးရင်ပူးလင်းလေယာဉ်ပူးလင်းနေရာကကျွန်တော် maximum pooling ဆိုလို့ရှိရင် max pooling လို့ကျွန်တော်တို့တုံးတယ်ပြီးရင် pooling size ဘာလို့လဲအဓိကကျွန်တော် pooling size pooling block နဲ့လုံးပါလေ 2x2 လား 4x4 လားပြီးလို့ရှိရင် pooling မှာလည်းကျွန်တော်ရှိရ strike block ရှိမှာလေပြီးရင် pooling မှာလည်းကျွန်တော်ပါရှိသေးလဲဆိုတော့ off pattern လောက်တာရှိတယ်နော် pooling မှာကျွန်တော် pattern တုံးမှာလားမတုံးဘူးလားဒီသဘောတရားလည်းရှိတယ်နော်ဒါဒီ name value နေရာမှာကျွန်တော်တို့တုံးရတယ်ပေါ့နော်နောက်တစ်ခုကအဲ့လို every pooling နဲ့သဘောတရားအဲ့လိုပဲဘောနော်ခုနလိုပဲ maximum pooling လိုပဲနောက်ကဘတ်နော်မလိုက်ဇေးရှင်းလေးရအဲ့တော့ဘတ်နော်မလိုက်ဇေးရှင်းလေးရကတခြားဒီလက်တွေ့ကြတဲ့မှာအတုံးနေတယ်သို့တော့လက်တွေ့မှာဒီကောင်ကအတုံးများတယ်အဲ့တော့ဘတ်ဆိုတဲ့သဘောတရားကဘာလဲဆိုတော့ကျွန်တော်ကိန်းကနန်းတွေကိုကျွန်တော်ကချုံလိုက်တယ်ကိန်းကနန်းတွေကိုချုံခြင်းအဖြစ်ဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ဒီ accuracy ပိုတိုးတက်လာတာမျိုးလည်းရှိတယ် 20% မြန်သွားတာမျိုးလည်းရှိတယ်သူတို့ကျွန်တော်ကိန်းကနန်းတွေအရင်ကြီးနေတယ်အဲ့ဒါကိုသူတို့ every note နဲ့ short chop လိုက်တယ်ဆိုကြပါစို့ဟိုမောင်မောင်မှာ30ရှိတယ်ဘောနော်စောစောမှာ20ရှိတယ်ဆိုတော့သဘောတရားမမတစ်ချက်ရှိရယ်သဇုံးမှာနှစ်ချက်ရှိရယ်ဆိုတဲ့သဘောတရားနဲ့အတူတူပဲခင်ခနဲ့ကလေသူတို့ကနှစ်ဆပဲကွာတော့သဘောတရားအလိုမျိုးလေးပေါ့နော်တက်တိုင်းတည်းကသူတို့ကချုံပလိုက်တာပေါ့သဘောတရားအလိုမျိုးဒါဟို normalization လောက်တာပေါ့နော်နောက်တစ်ခုက fully connected layer fully connected layer လာပြီးခုနကျွန်တော်တို့ပြောသလိုပဲဒီ CNN နောက်ဆုံးမှာကကျွန်တော် classification လုပ်ဖို့အတွက် classification လုပ်ဖို့အတွက်ကျွန်တော်ဒီ fully connected layer ကိုစောင့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ fully connected layer ကိုကျွန်တော်တောင်းရပင်ဆော့မက်လေသဘောတရားအဲ့လိုပဲကျွန်တော်ဆော့မက်လေးရဆော့ဖို့အတွက်ဒီ function တွန်းရတယ်အဲ့လိုပဲ classification layer ကို support လို့ကျွန်တော် classification function တွေကျွန်တော်တွန်းရတယ်အဲ့တော့ကျွန်တော် poster က classification မဟုတ်ဘူးကျွန်တော်ဒီဘောပေါ့နော် regression တွက် solution လေကျွန်တော် regression layer ကိုကျွန်တော်တွန်းလို့ရတယ်ဟုတ်ပြီနော်ဒီများသွားပြီတော့ကျွန်တော်ဒီမှာ CNN မှာတော့ကျွန်တော် classification အသုံးပို့ပြီးတော့များပါတယ်အဲ့ကျွန်တော်သဘောပေါက်သွားပြီအဲ့ဒီတော့ဥပမာဒီမှာထည့်ရတာဒီဟာဒီဟာကြီးတော့ကျွန်တော်မရှင်းတော့ဘူးဥပမာဒီကောင်ကဘယ်လိုလဲဆိုတော့ဒါကဒီခုကြီးနဲ့သူအသေးသေးပြန်ရှင်းတာဥပမာဆိုကြပါစို့ဒီ import image layer မှာဆိုလို့ရှိရင်ね Kevin import image ကကျွန်တော်တို့ဒီ train နေတဲ့ image က 28x28 size ရှိရဆိုလို့ရှိရင်ကျွန်တော်ကတော်မှာပြည့်တော့ဒီရအလိုပေါ့နော် convolution 2D convolution မှာလည်းအဲ့လိုပဲသူက filter size filter ဟိုပေါ့ဒီအရေးအတွက်ပေါ့နော်ဒီအရွယ်စားနဲ့အရေးအတွက်ကအရင်ကြီးကြီးတယ်ပေါ့နော်အဲ့နှစ်ခုကျွန်တော်ဒီတတ်မှတ်ရတာပေါ့နော်သဘောတရားသူအဲ့လိုမျိုးပြောပြပြလို့ရှိရင်သူကခုနဒီမှာထပ်ပြီးပြောတာကဒီ name value နေရာမှာကျွန်တော်ဒီအတွက်လက်တတ်မှတ်နေရာမှာကျွန်တော်ဒီလိုမျိုးတွေပေါ့ဆိုကြပါစို့ဒီမှာလေး strike ဆိုလို့ရှိရင် block ဖြစ်ပါတယ် strike 1နော် pattern လက်တတ်မှတ်ရပေါ့နော်အဲ့လိုမျိုးလက်တတ်မှတ်ဒီမှာရေးထားတယ်ဒါဆိုလို့ရှိရင်သူ့ရဲ့sorry ဒါ convolution sorry ဒါ filter နော်ဒါ filter ရွယ်အစားဒါ filter အရေးအတွက်ဒါ filter ရွယ်အစားအဲ့လိုရေးလိုက်ရင်သူက 8 into 8ရွယ်အစားဆိုလို့ကျွန်တော်နားလည်ရမယ်ဒါ filter အရေးအတွက်က16ဟုတ်ပြီနော်ပြီး pattern လုံးမှာလာ pattern လုံးမယ်ဒါက name သူ့ရဲ့ value က same ဆိုကျွန်တော်ကဒီ pattern ကိုကျွန်တော် same pattern သုံးအဲသဘောတရားအဲ့လိုမျိုးပေါ့နော်အဲ့တော့ဒီမှာလည်း mask pooling လည်းအဲ့လိုပဲ best normalization လည်းအဲ့လိုပဲပြီးနောက်တစ်ခုက fully connected layer fully connected layer ကျွန်တော်ဆော့လိုက်တာဟုတ်ပါပြီ fully connected layer မှာကျွန်တော်ကဒီ neuron အရေးအတွက်ဘယ်နှလုံးသုံးပါလဲဆိုတဲ့ parameter ကျွန်တော်သတ်မှတ်ပေးဖို့လိုတယ်ဒီမှာကျွန်တော်ကြည့်လို့ရှိရင် fully connected layer မှာတွေ့လာ neuron 10ခုသုံးမှတ်ဆိုလို့ရှိရင်ကျွန်တော်က10ခုလောက်ကျွန်တော်ရှိရပြီနော်အဲ့တော့ကျွန်တော်တို့နားလည်သွားပြီအဲ့တော့ကျွန်တော်တို့ဘာလုပ်မလဲဆိုရှိဥပမာလေးတစ်ခုရေးကြည့်အောင်ဒီမှာကျွန်တော်ပေါ်ပြထားတဲ့ပုံအတိုင်းကျွန်တော်တို့မက်လက်မှာအခုနကကျွန်တော်တို့ဒီဆွေးနွေးခဲ့တဲ့ function တွေကိုအသုံးပြုပြီးတော့တည်ဆောက်ကြည့်ဟုတ်ပြီနော်သူ့ရဲ့ architecture ကျွန်တော်တို့ကြည့်အောင်အရင်တော့ကျွန်တော်ဒီ import image layer ပါမယ် 28x28 ပေါ့နော်ပြီးလို့ရှိရင်ကျွန်တော် pooling ပါမယ်နော် pooling ပြီးလို့ရှိရင်ဒီ pooling မှာတော့တခါတယ် RELE ထည့်ထားရယ်နော်အဲ pooling ပါမယ်ပြီးလို့ရှိရင် sorry convolution ပြောတာ convolution ပါမယ် convolution မှာတခါတယ် RELE ထည့်ထားတယ် convolution ပြီးလို့ရှိရင် pooling convolution pooling ပြီး drop layer ထည့်ပေးထားတယ်ပြီးရင် fully connected layer ပါမယ်ပြီး drop to ထည့်ထည့်ပြီး sum map ပါပြီး output ပါတယ်နော်အဲ့ဒီမှာကျွန်တော်3ထားမှာ convolution နဲ့ layer မှာကျွန်တော်တို့သတ်မှတ်ပေးထားတဲ့ဟိုပေါ့parameter ပေါ့နော်သူကကျတော့ convolution မှာကျွန်တော်အဓိကစပြီးတော့စဉ်းစားမှာက filter ရွယ်အစား 3x3 နော်သူအရွယ်အစားပြီးရင်အရေးအတွက်ဒီတော့က32ပြီးရင် strike နော် strike က1ပြီးရင် pattern same ဟုတ်ပြီနော်အဓိကကျွန်တော် parameter 4ခုရှိရယ် convolution နဲ့လေယာဉ်ပေါ့နော်အဲ့4ခုကအများနဲ့စဉ်းစားပြီးရင် RLU ထည့်ပေါ့ပါ
အဲ့ပူနီးနေရာမှာကြာတော့ကျွန်တော်ကအဓိကပါရာမီတာ၃ခုရှိတယ်။နောက်ပါလဲဆိုရင် fitter ကြောင့် two in two နဲ့လုံမယ်ပြီးရင် strut လောက်လုံပါလေပြီးရင်သူ့ကိုကျွန်တော် padding သုံးပါလားပေါ့။အများသောပဲဟိုအရင်တော့ကအရင်တော့ကုစီယန်နာနေမှာတော့ဒီပူနီးနေရာမှာကျွန်တော်ကဒီ padding အကြောင်းတိတ်ပြီးတော့ထည့်ပြီးစဉ်းစားကြပါဘောနော်။အဲ့ကျွန်တော်ကဒီဟောပေါ် valid padding ပဲဆိုကြပါဘူး။ valid padding ဆိုတာ padding မလုပ်ဘူးလို့ဆိုလိုတာပေါ့နော်။အဲ့ဒါဒုတိယ convolution ကိုကျွန်တော်ကြည့်ရတယ်။ဒီ convolution ရဲ့ layer မှာလည်းအဲ့လိုပဲကျွန်တော်စပြောခဲ့သလိုပဲအရင်ဆုံး convolution layer ဆိုတော့ ਨੇ တန်းပြီးတော့စဉ်းစားပါက fitter အရွယ်အစားပြီးရင်အရေအတွက်ပြီးရင် strike ပြီးရင် padding မှာလုံးပါလေ။ဟုတ်ကဲ့နော်အဲ့ဒါပဲ။အဲ့တော့ပြီးလို့ရှိရင်ပူနေ layer ရောက်တယ်။ပြီးလို့ရှိရင် drop လုပ်တယ်။ frequency နဲ့တက် layer ။ဒီတော့ကျွန်တော်တို့ဘာကိုပြောမထားလဲ frequency နဲ့တက် layer မှာ neuron ဘယ်လောက်သုံးလဲကျွန်တော်ပြောမထားဘူး။တကယ်တော့ဒီ frequency နဲ့တက် layer မှာ neuron 10ခုသုံးအောင်ပါ။ကျွန်တော် auto တီးဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ဒီ output ကိုကြည့်လိုက်အပေါ်မှာကျွန်တော်က class 10ခုလို့ဖြစ်တဲ့အတွက်ကျွန်တော်တို့က neuron 10ခုကအသုံးကိုကျွန်တော်တို့သုံးသိနေပါတော့သဘောတရားဒီ class အရေးတော့ ਨੇ ဒီ frequency layer ရဲ့နောက်ဆုံးအလွယ် output ဟို neuron ရဲ့တူကိုတူရတယ်ဟုတ်နော်အဲ့တော့ကျွန်တော်သိရမှာ frequency layer မှာကneuron 10လုံးသုံးမယ်ပေါ့နော်ဒီရောက်ဒီ architecture အတိုင်းလေးကိုကျွန်တော်မှတ်လိုက်မှာကျွန်တော်ဘယ်လိုရေးမလဲဟုတ်ပြီကျွန်တော်ဒီလိုမျိုးရေးလို့ရတယ်ပေါ့နော်အဲ့တော့ပုံ222မှာကျွန်တော်ပြထားတယ်ထုံးတဲ့နိုင်ကျွန်တော်စပြီးတော့ဆွေးနွေးခဲ့တဲ့ layer ဆိုတဲ့ command ကိုသုံးတယ်ဒီအရတော့ command ကိုတုံးလို့ရှိရင်ကျွန်တော်ကဒီ function နဲ့ကျွန်တော်ဆောင်တယ်။အရင်ဆုံးကျွန်တော်က import နော် image layer နော်ဒီမှာတော့ image import layer ပါ။ image import layer သူ့ရဲ့ image size က2821နော်ဒီပုံနဲ့ကျွန်တော်ပြန်ကြည့်မယ်။ဒီမှာကျွန်တော်ရေးထားတဲ့2821ဆိုတဲ့ size ကိုကျွန်တော်တုံးမယ်။အဲ့ဒါပြီးရင်ကျွန်တော်ကဒီ convolution 2D layer ကိုတုံးတယ်။သူ့ရဲ့ဒီ fitter နော် fitter size ပါနော် fitter size က3 fitter i 3 into 3သူ့ရဲ့အရေးအတွက်က32ပြီးရင်အဲ့ကမလို့ရှိမှကျွန်တော် padding လုပ်မယ် padding ကိုကျွန်တော် same padding လုပ်မယ်အဲ့ဒါပြီး ILU layer ထည့်ပြီးရင် maximum pooling layer ထည့်เนาะ maximum pooling layer မှာသူ့ရဲ့ဟိုကဒီ size ကကျွန်တော် 2 ပေါ့နော် 2 into 2 strike က 2 ပေါ့နော် strike ဆိုတာကျွန်တော်ဒီ padding လုပ်တဲ့ခါမှာဒီဘေးအကွက်ခုံတာပြောတာပေါ့နော် strike ကျွန်တော် 2 လုပ်တယ်ပြီးလို့ရှိရင်ကျွန်တော်ဒီ architecture အတိုင်းပဲကျွန်တော်လိုအပ်တဲ့အတိုင်းကျွန်တော်တို့ဒီ line နဲ့အတူတူပဲပေါ့နော် convolution လုပ်တယ်ပြီးလို့ရှိရင်သူ့ရဲ့ဒီမှာသူ့ရဲ့ parameter တွေပါမယ် ILU ထည့်တယ် maximum pooling လုပ်တယ်parameter by drop load the fully connected layer ဒီမှာသူ128လို့ထည့်တာနော် 128လို့ထည့်တာဒါ128မဟုတ်လားဘူး 128 ဆိုလို့ရှိရင်အောက်မှာကျွန်တော်တို့က fully connected layer နောက်တစ်ခုထည့်ထည့်ရအောင် output 10ပေါ့နော် output 10ကျွန်တော်ထည့်ထည့်ဦးလို့အဲ့တော့ဒီခေါင်းကြီးကနည်းနည်းလေးအမားရှိမဲ့တယ်အဲ့တော့ထားပါတော့ဘုံမေ drop layer ရှိတယ် summary ရှိတယ် classification layer ရှိမှာပေါ့နော်ဟုတ်ပြီအဲ့ဒီလက်ဆောင်ချက်ကဘာလဲဆိုလို့မေးခဲ့လို့ရှိရင်ကျွန်တော်တို့ဒီအရှင်းမှာဖော်ပြထားတယ်ဒီပုံနှစ်နှစ်တက်မှာရေးထားတဲ့ CNN architecture ကိုဘာလမှာဘလို့တိဆောက်မယ်ဆိုရင်ဒီ command ဒီ command line လေးနဲ့တိဆောက်ဟုတ်ပြီနော်အဲ့ကျွန်တော်ပြန်ပြောမယ်နှစ်ချက်ရှိပါပြီပထမတစ်ချက်ကကျွန်တော်တို့ကဒီ image တွေကို image object ပြောင်းလိုက်တယ်ဟုတ်ပြီနော် image object ဒါလို့ဆိုရင်ပထမတစ်ချက်ဒုတိယတစ်ချက်ကကျွန်တော် CNN architecture ကိုစပြီးတော့စပ်တယ်ဟုတ်ပြီနော်ဒီဟာလို့ဆောင်ချက်အဲ့တော့တတိယလို့ဆောင်ချက်အဲ့တော့တတိယလို့ဆောင်ချက်ကဘာဖြစ်မလဲဆိုတော့ကျွန်တော်တို့တွေကနော်ကျွန်တော်တို့တွေက CNN architecture လေးရပါပြီနော်ပြီးလို့ရှိရင်သူတဲ့ကိုထည့်ပြီးတော့ train မယ် the image ဟောလဲ object လဲရပါပြီဆိုတော့တကယ်ဒီကောင် train တဲ့အခါမှာဘလို train ပါလဲဆိုတော့ training option เนาะ training process တတ်မှတ်မှုပေါ့เนาะ parameter တန်ရေးတတ်မှတ်မှုအဲ့တော့ဆိုလိုချင်တာကဒီကောင် train မယ်ဟုတ်တယ်ဘယ် algorithm နဲ့ train ပါလဲ train တဲ့အချိန်မှာသုံးမဲ့ parameter တွေရှိရယ်เนาะကျွန်တော်တို့ဟိုဘက်ကဟိုဆွေးနွေးနေတဲ့ကျွန်တော်တို့ဒီ deep CNN ကျွန်တော် course တက်ပြရလို့ទីနေမယ်ဒီက training algorithm တွေမှာလဲသူ့ရဲ့ parameter တွေပေါ့เนาะအဲ့ဒါ parameter တွေရှိတယ်ပေါ့အဲ့ parameter တွေတတ်မှတ်ပြရအောင်အဲ့လိုဆောင်ကြကိုကျွန်တော်တို့တွေကဒီမှာကျွန်တော် training option လို့ခေါ်တယ်။ဒီနည်းပြောလို့ရှိရင်ကျွန်တော်တို့တိစောက်ထားတဲ့ architecture ကို train မှုအတွက် train မှုအတွက်သတ်မှတ်ပေးရတော့မယ်နော်ဒါတတိယဆင့်။အဲ့တော့ပြန်ပြောလို့ရှိရင် training option ဆိုတဲ့ function ကိုကျွန်တော်တို့သုံးမယ်ကျွန်တော်တို့တိစောက်ထားတဲ့ CNN ကို train မှုအတွက်။ဟုတ်ပြီအဲ့ function သုံးရင်ဘာတွေကျွန်တော်တီးဖို့လုပ်မယ်။အခြေခံကတော့မလတ်မှာတော့ကျွန်တော် function တိစောက်ပေးပြီးသားဖြစ်တဲ့အတွက်အဲ့ function တွေကိုကျွန်တော်ကယူသုံးမယ်ဆိုရင်ကျွန်တော်တို့တီးတင်တာကအဲ့ function နောက်မှာကျွန်တော်သတ်မှတ်ပေးရမယ်။အခုမှတန်ကြီးရေပေါ့နော်ပါရာမီတာတန်ကြီးရေကျွန်တော်တီးဖို့အဲ့တော့ training option ရေကျွန်တော်ဒီ agreement နဲ့ကျွန်တော်ကြည့်အောင်ဒီမှာဘာလို့ agreement ပေါ့နော်ဘာလို့ agreement ဒီမှာ server name ကိုကျွန်တော်ရေးထားအဲ့တော့ဒီကောင်ကဘာလဲဆိုလို့ရှိရင်ဘယ် algorithm ကိုသုံးပါလဲ guardian descent algorithm ကျွန်တော်တို့လက်ရှိတော့4ခု5ခုလောက်ပေါ့နော်အနည်းဆုံး4 5ခုလောက်တော့ရှိတာဘယ်ကောင်ကိုကျွန်တော်သုံးပါလဲဆိုတော့ဒီမှာ sgd သုံးပါလား video guardian သုံးပါဒါမှမဟုတ်ကျွန်တော်ဒီ best of best of guardian descent ကိုသုံးပါလားပေါ့နော်ဆိုလိုချင်တာကကျွန်တော်ဘယ် algorithm ကိုသုံးမှာအဲ့ algorithm တွေခုနကခုခြားနာချက်တွေကတော့ရှိတာပေါ့အနည်းငယ်ရှိတယ်အဲ့ဒါအဲ့အကြောင်းကလည်းကျွန်တော်တို့ခုဘက်မှာကျွန်တော်ဆွေးနွေးထားတယ်ပေါ့နော်ဒီ training process မှာဒီသူတပြီတော့ဒီ deep ANN တွေမှာကျွန်တော်တို့ဟိုပေါ့အသုံးများတဲ့ algorithm ကျွန်တော်ဒီ preparation algorithm 5မျိုးပေါ့နော်အခြေခံ5မျိုးပေါ့အဲ့အကြောင်းကျွန်တော်ဘက်မှာဆွေးနွေးရအောင်ရှိတယ်
ဒီမှာကြီးထားတယ်အဓိကတော့ဒီမှာဒီမှာတွေ့လား SGDM ပြီးနော်ပြီးရင်ဒီကောင်ပြီးရင် Adam เนาะပေါ့အဲ့နောက်ပိုင်းအဲ့ကောင်ကနှစ်ခုလောက်ထပ်ထွက်တယ်အဲ့ကောင်နေကြတော့ဒီ neural network ရဲ့ဒီ2016 မလက် 2016 version နေမှာမပါဘူးပေါ့နော်နောက်ထပ်နည်းနည်းလေးမြင့်တဲ့ version လောက်မှာပဲပါလာတယ်ပေါ့နော်တော်တော်များအထားပါတော့ကျွန်တော်အဲ့ရကွန်တော့ကျွန်တော်တို့မဆွေးနေဘူးကျွန်တော်တို့အဓိကဆွေးနေမှာကဒီ20 option function ကြောင်းအကြောင်းပါဆိုကျွန်တော်တို့တွေကဒီမှာ SGDM ဆိုတဲ့ guide ဒီကောင်ကိုကျွန်တော်တို့သုံးမယ်ဆိုလို့ဒီအဲ့ကွန်ကိုကျွန်တော်တို့သုံးပြီးတော့ train မှာဆိုလို့ရှိရင်ဘယ်လိုရလဲဆိုရှင်ဗျာလေ20 option ဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီမှာလေ SGDM လို့ကြီးလိုက်ဟုတ်တော့ဒီအဲ့ဆိုရှင်ဒီကောင်ကဒီအဲ့ကွန်ကိုသုံးပြီးတော့ train မှာပါနော်အဲ့တော့ကျွန်တော် SGDM လို့ကျွန်တော်ခေါ်ပြီးတော့တတ်မှတ်လိုက်တာ ਨੇ ဒုတိယမှာเนาะ default အနေနဲ့တတ်မှတ်ထားတဲ့ parameter တန်ကြီးကိုကျွန်တော်ကြည့်လို့ရတယ်။ဥပမာဒီလိုမျိုးပေါ့ STDM ဆိုလို့ရှိရင်ဒီမှာတွေ့လားသူ့ရဲ့ဒီမှာ learning rate เนาะ initial learning rate ကဘယ်လောက်ပေါ့เนาะလို့ရှိရင်သူ့ရဲ့ဒီမှာဒီမှာ L2 method ကိုတုံးထားတာเนาะ L2 ဟို regulation သူကတုံးထားတယ်။အဲ့လိုမျိုးပေါ့เนาะဒီမှာသူ့လို့ရှိရင်ဒီမှာ mini best site တွေပါပါတော့ဆိုလို့ကျွန်တော်ကအကုန်လုံးမယူဘူးတခါတခါယူသူရဲ့ best site ပမာဏဘယ်လောက်ယူလဲပေါ့เนาะဒါကတော့ဟိုပေါ့ကျွန်တော်တို့ဒီ preparation error ကိုနားလဲလို့ရှင်ဒီကောင်ပို့ပြီးတော့ဒီ parameter တွေသူကပို့ပြီးတော့နားလဲတယ်ပေါ့เนาะအားနားလဲလို့ကျွန်တော်ပဲချိန်ရောဘယ်လောက်ဒီပြင်ရဆိုပလာပြင်လို့ရတယ်ဟုတ်ပြီเนาะအဲ့မှာသူတက်ပါဆိုကျွန်တော်ကဒီမှာသူရဲ့ default အနေနဲ့ mini best site ကိုကျွန်တော်က128လို့ပေးထားတယ် 128 လို့ပေးထားတယ်အဲ့တော့ကျွန်တော် mini best site ကိုကျွန်တော် 128 မလိုချင်ဘူးတခြားတစ်ခုပြောင်းနေတယ်ဆိုလို့ပြောင်းလို့ရတယ်ဟုတ်လို့ねဘယ်လိုပြောင်းလဲခုနတိုင်းမှာလေ20 option function ကျွန်တော်ကယူတယ်ကျွန်တော်ကသူရဲ့ကျွန်တော်တို့ဟိုပါသုံးမဲ့ငွေအကောင်တဲ့နင်းကိုသတ်မှတ်တယ်ပြီးရင်ဒီမှာရေးထားတယ်တွေ့လား maximum approach เนาะ maximum approach ကိုသူက30ကိုမလိုချင်ဘူးသူက20ဟုတ်ပြီเนาะပြီးလဲ mini best size ကိုသူက 128 to 4 နဲ့သတ်မှတ်ထားတာကိုသူက64ကိုပြင်ရင်ဒီလိုထည့်ရေးလိုက်အောင်ပေါ့ဘယ်လိုပြင်လို့ရလဲเนาะဘောတရားပေါ့အဲ့တော့သုံးရှိတော့ရေเนาะအဲ့တော့ image data object store ဆောက်တယ်ပြီးရင် CNN architecture တိဆောက်တယ်ပြီး CNN ကို train mode အတွက်အကောင်တဲ့ option နဲ့ကျွန်တော်သတ်မှတ်ဟုတ်ပြီအားလုံးစုံသွားပြီ image လည်းရှိရယ် architecture လည်းရှိရယ် algorithm လည်းရှိရယ် train mode ပဲကျန်တော့အဲ့တော့ CNN ဟိုမှာကျွန်တော်တို့ matlab မှာ CNN ကို train မယ်ဆိုလို့ရှိရင်ကျွန်တော်တို့သုံးရမယ့် function က train network ဆိုတဲ့ function ကိုကျွန်တော်တို့သုံးရဟုတ်ပြီအဲ့ function ကိုခေါ်လိုက်လို့ရှိရင်ကျွန်တော်မဖြစ်မနေထည့်ပြရမယ် parameter 3ရှိတယ်ဥပမာတစ်ခုက IMDS IMDS ဆိုတာဘာလဲဆိုရင် image data store object ကိုဆိုလိုတာတနည်းပြောရင်ကျွန်တော်ပထမအဆင့်မှာပေါ့နော်ပထမအဆင့်မှာကျွန်တော်တို့ဆွေးနွေးခဲ့တဲ့ဒီ image တွေကို image object ပြောင်းလိုက်လို့ရလာတဲ့ object ကိုဒီမှာထည့်ပေးရအောင်။ဟုတ်ပြီနော်။ဒုတိယတစ်ခုက network architecture ။တနည်းပြောရရင်ကျွန်တော် layer command ကိုနော်အသုံးပြုပြီးတော့တိစောင်းလို့ရလာတဲ့ CNN architecture ကိုဒီမှာထည့်ပေးရအောင်။နောက်ဆုံးတစ်ခုကဘာလဲဆိုရှင်ကျွန်တော်က obvious CNN ကိုဘယ် error တန်ဘယ် option နဲ့ကျွန်တော်က train မှာလဲဆိုတော့ကျွန်တော်သတ်မှတ်ထားတယ်ဒီမှာလေဒီ20 option ဆိုတာကကျွန်တော်တို့ဒီတစ်ခုလုံးကိုသတ်မှတ်လိုက်တာကျွန်တော် option ဆိုတဲ့နာမည်နဲ့သတ်မှတ်လိုက်တာ။အဲ့လိုမျိုးပေါ့ဒီမှာလာပြီးတော့ထည့်ပေးလိုက်အဲ့လိုပဲ layer တူရလဲကျွန်တော်တို့ပြန်ကြည့်လို့ရှိရင်အဲဒီမှာကြည့်ဘယ်တည်းလဲဟုတ်နော် layer ဆိုတော့ကျွန်တော်ရေးခဲ့တာပေါ့အဲ့တော့ CNN ရဲ့ layer ကိုကျွန်တော်က sorry ဒီမှာကျွန်တော်ထည့်ပေးတာနော် IMDS ဆိုတာလဲကျွန်တော်ဟိုရှင်တော့ image တွေကို object ပြောင်းထားတဲ့ file ပဲတော့ရှင်းမှာပြန်ကြည့်လို့ရတယ်ခဏလေးကျွန်တော်ပြန်ပြမယ်အာဒီမှာဘယ်တည်းလဲ image data store ဆိုတဲ့ function ဒီခုလုံးကိုကျွန်တော်ကပြောင်းလိုက်တဲ့ရလက်ကတွေ့လား IMDS ဆိုကျွန်တော်ယူထားတာဆိုတော့ကျွန်တော် IMDS ဆိုတာကဒီ image တွေအကုန်လုံးပါဝင်တဲ့ object တစ်ခုပေါ့နော်အဲ့ဒါ၄မျိုးလို့ကျွန်တော်ကဘယ်မှာပြန်သုံးရတာလဲဆိုရင်ဟို ENN ကို train တဲ့အချိန်မှာပြန်သုံးရပါတော့အဲ့တော့ဒီမှာကျတော့အဲ့အကြောင်းပဲကျွန်တော်အသေးသေးပြန်ရေးထားတာပေါ့နော်အဲ့တော့ကျွန်တော်ပြန်ပြောတကယ်ပြန်ကြည့်ရင်အဓိကအချက်၄ချက်ပဲရှိတယ်အာ image တွေကိုကျွန်တော်က image object ပြောင်းတယ်ပထမလောက်ဆုံးတဲ့အဆင့်ဒုတိယအဆင့်ကျွန်တော်တို့ CNN architecture စောက်တယ်တတိယအဆင့် CNN ကိုကျွန်တော် train mode အတွက် option သတ်မှတ်တယ်စတုတ္တအဆင့် CNN ကို train နေတာပဲဘာလို့မှချင်းချင်းလေးပဲအဆင့်၄ဆင့်ပဲရှိဟုတ်ပြီကျွန်တော်လက်တွေ့ပုံစံလေးတစ်ခုဟိုတစ်ခုလောက်ပေါ့နော်ကျွန်တော်တို့ကြည့်အောင်ဟုတ်ပြီကျွန်တော်ကဘယ်လိုရေးချင်တာလဲဆိုတော့ဥပမာမြင်အောင်လို့ပေါ့နော်ကျွန်တော် desktop မှာဥပမာကျွန်တော်ဒီကောင်က desktop မှာပုံမှာဒီမှာတော့သူပြတ်ထားတာကဒီ MID 50 data မှာကျွန်တော် number data set ဆိုတာရှိဥပမာကျွန်တော်ဆိုကြပါကျွန်တော်အဲ့ဒါကိုလက်တွေ့ပြရမှာနော်ခဏလေးကျွန်တော်ဒါလေးယူလိုက်အဲ့တော့ဒီကောင်ကိုကျွန်တော်ကြည့်အောင်ဒီကောင်ကကျွန်တော် C user zor desktop မှာ number data set ဆိုတဲ့ folder တစ်ခုရှိဟုတ်ပြီနော်အဲ့ဒီကောင်ရဲ့ folder ရဲ့အောက်ထဲမှာဒီမှာတွေ့လား1 2 3 4 5ဆိုတဲ့ဟာလေဘောလုံး folder sub folder အခွဲတွေရှိတယ်ပြီးရင် 1 ဆိုတဲ့ folder ထဲမှာဘောနော် tick ဆိုတဲ့ပုံစံတွေအများကြီးထည့်ထားတွေ့လားအများကြီးပဲဒါ tick ခဏနေပေါ့နော်
ပြင်တူးဆိုတဲ့ folder ထဲမှာမရှိမလဲနှစ်ပုံနေပေါ့ဟုတ်ပြီနော်အဲ့လိုပဲအဲ့လိုပဲ10နဲ့3နဲ့5ကြောင့်8 9 90ပေါ့နော်90စုစုပေါင်း10ပုံရှိတာပေါ့နော်10ပုံရှိအပုံတွေစုတာပုံဘယ်လောက်ရှိတယ်လဲကျွန်တော်ကြည့်လိုက်ပုံ300စီ300စီစုတာဒီမှာ300ရှိရနော်0ခဏပုံရှိတယ်ကြည့်ရအောင်0နဲ့300ဆိုတော့ကျွန်တော်ကဒီ folder အောက်ထဲမှာဟုတ်ပြီနော်ဒီမှာတော့ဒီကိန်းကနေ10ခုစုစုပေါင်းပုံ300စီစုထားတယ်နော်စက်ဖို့လာခွဲလေးရှိတယ်နော်ပြန်ပြောရရင်ဒီကောင်ကကျွန်တော်တို့ immediate ထည့်ထားတဲ့ location နော် copy ကျွန်တော်ပို့ထားတာ location ဟုတ်ပြီအဲ့ဒါကိုကျွန်တော်ခုနကကျွန်တော်စပြီးတော့စုနေခဲ့တဲ့အတိုင်း immediate store object ကျွန်တော်စောက်ချင်တယ်ဟုတ်ပြီအဲ့ဒါကျွန်တော်ဘာလုပ်မလဲကျွန်တော်မလက်စာဖွင့်လာပြီနော်ဒါမလက်ကျွန်တော်ဖွင့်လာပြီမလက်အကြောင်းတော့ကျွန်တော်ဟိုနေရာကိုအကြမ်းမင်းကျွန်တော်တို့စုနေထားပြီလားနော်မလက်ကိုဖွင့်လာလို့ရှိရင်ဒါလက်ရှိ current folder ဒါကျွန်တော်တို့လူချင်းရဲ့ command ဒီမှာရိုက်ရမယ်အဲ့တော့မလက်မှာကျွန်တော် save မယ် memory data တွေအကုန်လုံးကဒီ web page ထဲမှာပေါ်လာဒါဆော့ဖွင့်နေဖြစ်တဲ့အတွက်ခုကဘာမှမရှိဘာမှလည်းကျွန်တော်ဒီဆောက်မထားဘူးเนาะအဲ့တော့သူ့ကိုသက်ဆိုင်ရာဟို support ပေးတဲ့ function တွေကျွန်တော်ဒီမှာယူသုံးလို့ရတယ်ပေါ့เนาะအဲ့တော့ပထမအဆင့်ကကျွန်တော်ပေါ့ဆိုဘာလို့တော့ဆက်ထားပထမအဆင့်ကကျွန်တော်တို့ကဒီ image data ဟို object ကိုကျွန်တော်ဆော့အဲ့တော့ command ကဘာလဲဆိုတော့ IMAGE image data store ဆိုတဲ့ object ဟုတ်ပြီเนาะပြီးရင်ခုနကကျွန်တော်တို့ပြောတယ်ပထမဦးဆုံးဒီသူ့ရဲ့ agreement မှာကျွန်တော်ဗာထည့်ပေးရမယ်ဆိုလို့ရှိရင်image ရှိရဲ့ location ဟုတ်လားเนาะ see user တော့ဘာညာပေါ့เนาะ image ရှိရဲ့ဒါ location ကိုတော့ထည့်ပေးလိုက်ဟုတ်ပြီဒါပြီးသွားပြီပြီးရင်ကျွန်တော်ဗာဆက်လုပ်မလဲသူ့ရဲ့ဒီ set folder တွေကိုသုံးပါလားသုံးပါကျွန်တော် set folder ခွဲထည့်ထည့်ပေးထားတာဟုတ်เนาะ english set folder ကကျွန်တော် true ပေးရမယ်ဟုတ်ပြီเนาะဘာဖြစ်လို့ true လဲဆိုလို့ရှိရင်ဒီတော့ရှိရခွဲသုံးပါအောင်ဒီနှစ်ခုကတွေ့လိုက်တက်မှာเนาะ english set folder ဆိုလို့ရှင် true ဟုတ်ပြီနောက်တစ်ခုကဒီပုံတွေရဲ့ label ကိုကျွန်တော်ဘယ်သူ့ကိုပေးချင်လဲ folder မှာတက်မှတ်ပေးထားတဲ့နံပါတ်တိုင်းကျွန်တော်ဟိုတက်မှတ်ပေးမှာပေါ့เนาะ la label ဆို label ဆိုเนาะဒီ label ခဏနော် true မှန်တယ် label ဆို label label ဆိုကျွန်တော်တို့က folder နဲ့ဟုတ်ကဲ့ဒီရအောင်လေးပါနော်ဟိုရာ name ကိုကျွန်တော်ယူလိုက်တော့ name လေးကျွန်တော်ချက်လိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီဟာတစ်ခုလုံးကိုကျွန်တော်နာမည်ကျွန်တော်ဘယ်လိုတက်မှာလဲဆိုတော့ကျွန်တော်ချက်လိုက်တက်မှာလို့ရတယ်ဒီ sort ထည့်တဲ့အတိုင်းပဲကျွန်တော် imds နဲ့ပဲကျွန်တော်တက်မှာဟုတ်ပြီနော်ပြန်တက်မှာလားအဲ့တော့ကျွန်တော်အနာတော့လားအနာတော့မားနေပြန်တော့မှာလေဒီကောင်ကဆော့ချီဟောဒီမှာဒီကိုလည်းပါတော့ပြည့်ဟုတ်တယ်နော်အဲ့တော့ရတယ်เสียลีเบก LABEL เออนี่มาวางมาดูเลยอ่ะไอ้တော့အဲ့လိုလဲလို့ရှင်ကျွန်တော်ဒီမှာလာ image data store ဆိုတဲ့ object ရလာဟုတ်ပြီเนาะ imds ဆိုတဲ့ object လေအဲ့တော့ဒီထဲမှာကျွန်တော်ဘာတွေပါလဲဆိုလို့ရှင်ခုနကကျွန်တော်တို့ဒီ1နဲ့2တွေဘာညာတက်ကအကုန်လုံးဒီထဲမှာပါတယ်เนาะဒီကောင်ကျွန်တော်ဖွင့်ကြည့်လို့ရတယ်ပေါ့ပုံစုစုပေါ့ဒီမှာသူရေးတာเนาะ label ဘယ်လောက်ပေါ့เนาะ192ဘာညာသူရေးတာဟုတ်လားတွေ့ရတယ်အဲ့တော့ဒါအဲ့တော့ကျွန်တော်ဆိုလိုချင်တာကကျွန်တော်ဒီ function သုံးလိုက်တယ်ဘာရလာပြီလဲမြင်ကျွန်တော်တို့ image ဟိုပါပေါ့ data object ကိုရတာအဲ့တော့ဒုတိယဆင်ဆက်ပါဒုတိယဆင်ကကျွန်တော်တို့ဒုတိယဆင်ကကျွန်တော်တို့ CRM architecture ကိုဆောက်ဟုတ်တယ် architecture တိုင်းကျွန်တော်တို့ဆောက်မယ်ပေါ့နော်ဆောက်လို့ရှင်ကြည့်အောင် command လေးအဲ့တော့ layer ဆိုပြီးတော့ဒီကောင်ကိုကျွန်တော်တို့ရေးရမှာနော်အဲ့တော့ထုံးစံလာကျွန်တော်တို့က layer task ပေါ့နော် task ပါတယ်နော် layer ဆိုတော့ကျွန်တော်ရေးတယ်ဒီအနာဆာခေါ့အဲ့ you know input image layer ပါညာပေါ့အဲ့တော့ကျွန်တော်တို့ဒီမှာတစ်ခုရေးတာရှိအဲ့အဲ့တော့ကျွန်တော်ရေးမှာနော်ဒီမှာဒီကောင်က input image layer က28281ဟုတ်တယ်နော် convolution 38 pattern ရစိမ့်မှန်နဲ့ back normalization မှန်နဲ့ AI value တွေရအဲ့တော့ဒီနေရာမှာတစ်ခုနော်ပြီးသွားပြီနော်အဲ့တော့ဆိုလိုချင်တာကဒီကောင်ကိုကျွန်တော်ပြီးတဲ့ခါမှာဂွေလေးပြန်ပေးလိုက်တယ်နော်ပြီးရင်အနာခေါ်လိုက်လို့ရှင်ကျွန်တော်လေယာရောက်သွားပြီမတွေ့လေယာဆိုပြီးတော့အဲ့တော့သူကတစ်ခါလေသူကပေါ်လာတယ်ကျွန်တော်စောက်ထားတယ်ဒီ CN architecture မှာစုစုပေါင်းအလွှာ15ခုပါတယ်ဟုတ်ပြီနော်ကျွန်တော်ပုံလေးကိုပြန်ကြည့်လို့ရတယ်ဒီ AI ကိုစုစုပေါင်းသူကအလွှာ15ခုပေါ့နော်ဒီမှာဒီတိုင်းရေးထားတယ်ဆိုတော့ဒီမှာတော့သူကအလွှာ15ခုမရှိဘူးကျွန်တော်ကဘာထည့်ထားတာလဲဆိုလို့ရှင် band normalization လို့ဒီမှာထည့်ထားတာဒီကအဲ့တော့သူကပေါက်သွားသေးတယ် normalization နဲ့ AI နဲ့ဒီမှာလာပေါင်းတဲ့တပတ်ချောလာတာပေါ့နော်တကယ်အတိအကျဆိုလို့ရှိရင်တော့သူ့မှာကျွန်တော်တို့ဟောဒီမှာ15ခုရှိရအောင်
ဟုတ်ပြီနော်အဲ့တော့ကျွန်တော်က image data object ရပြီCNN architecture ရပြီတတိယအဆင့်ကျတော့ဘာလုပ်မလဲကျွန်တော်ဒီခေါင်းသတ်မှတ်ပေးရနော်ကျွန်တော်ဒီ SGDM ကျွန်တော် train မှာဒီခေါင်းလေးကျွန်တော် copy ပူးမယ်ဒီမှာလက်ထဲမှာကျွန်တော်တတိယအဆင့်ကျတော့ထည့်ပြမယ်တော်ပါလေ SGDM နော်ဒါဟိုဟာ speed ချားပါအဲ့တော့ SDN သုံးတယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်က train တဲ့အခါမှာကျွန်တော်ကဒီ validation process လုပ်မှာဟုတ်ပြီ validation ဘာလို့လုပ်လဲဆိုတာကအဲ့ဒါဘဝက် TUD မှာပါတယ်ပေါ့နော် TUD ရောက်တော့ကျွန်တော်မစင်းရော validation လုပ်မယ်လုပ်တော့ကျွန်တော် verify ကိုကျွန်တော်ယူသုံးပါ IMS validation ဆိုတော့ကျွန်တော်ယူသုံးဟုတ်ပြီနော်ပြီးလို့ရှင်ပြီးရင် plot ကျွန်တော် plot ပြ plot ဘာလို့ plot ပြနေလဲဆိုလို့ကျွန်တော် training progress training progress ဆိုတာကဒီ train နေတဲ့အချိန်မှာနော်ဘလို့ခေါ်မှာ loss function နဲ့ cost function နဲ့ parameter change သွားတာတွေအဲ့သဘောတရားကြီးညင်ညင်လို့ပေါ့နော်သူကဆိုလိုချင်တာ graph ပုံစံလေးပြသေးတယ်နော်အဲ့တော့ကျွန်တော်ကဒီခေါင်းကိုဒီ parameter လို့ကျွန်တော်ထည့်တာပေါ့နော်ဒီ plot ဘာညာဒီမှာ training program အဲ့တော့ဒီ training option တော့မှာပါတဲ့ဒီခေါင်းတွေကိုနော်ဟိုဘယ်သူတွေပါလဲဘယ်လိုတက်မှတ်လို့ရရဲဆိုတာကကျွန်တော်တို့ဒီဟိုဘာ documentation မှာရှိပေါ့နော်အဲ့တော့ပုံမှာအရင်မကြည့်ဘူးကြာပြီးခါမှာအချက်ပြပြတော့ကျွန်တော်တို့ဒီ software အရင်ဆုံးကျွန်တော်တွားလိုက်မယ်တော်တော်အဆင်ပြေကျွန်တော် training option ကျွန်တော်သတ်မှတ်ပါဘူးအနာခေါ်တာ IMDS validation IMDS validation ကကျွန်တော်ဝါမလုပ်ရသေးဘူးကျွန်တော် data ကိုမခွဲရသေးဘူးနော် data ကိုမခွဲရသေးဘူးဆိုတော့ဒီတော့ကျွန်တော် validation project ကိုခဏလေးနော်အဲ့တော့အဓိကဒီမှာအဓိကကျွန်တော်တို့ဒီကောင်ဒီ data တွေကျွန်တော်မခွဲရသေးဘူးအဲ့တော့ကျွန်တော်ဒီကောင်တို့အချက်လုံးမရအောင်အဲ့ဒီတော့ကျွန်တော်ဒီကောင်ကြီးကျွန်တော်လဲမှာနော်ကျွန်တော်ကဟို image တွေစုထားတဲ့ file ရှိတယ်ဟုတ်နော် IMDS ဆိုတဲ့ file ရှိတယ်အဲ့ဒီကနေပြီးတော့ကျွန်တော်ကဒီ training နဲ့ testing အတွက်ဆိုပြီးတော့ကျွန်တော်နှစ်ခုခွဲဖို့လိုတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ခွဲမယ် IMDS ကျန်နေရကျွန်တော်ဒီ train နဲ့ test ဆိုကျွန်တော်ခွဲမယ် TIIM train that you may IIM DSP ကျွန်တော်က testing ကျွန်တော် validation လို့ခေါ်ပါဘောနော် DIIM test နဲ့မဟုတ် validation အတွက်ဟုတ်ပြီနော်အဲ့ဒါကိုကျွန်တော်ဒီဘလို့ခွဲခြင်းလဲခွဲမယ်ဘောနော်ခွဲတာကိုကျွန်တော်က function ပါတော့ရပါတော့လဲဆိုရင်ကျွန်တော်ဒီမှာ split each ဘာပေါ့ level ဆိုတော့ကျွန်တော်တော့ SP LID split is split each level ဘောနော်ဘယ်သူ့ကိုခွဲမှာလဲနော်ဘယ်သူ့ကိုခွဲမှာလဲဆိုလို့ရှိရင် IIM DS ဆိုတဲ့ကျွန်တော်ကဒီကောင်ပေါ့နော်ဒီ file ကိုကျွန်တော်ကဒီ image data store ခွဲမှာဘယ်လိုပုံမှန်တော့ခွဲမှာလဲကျွန်တော်225ခွဲမှာနော်225 300ရှိတယ်ကျွန်တော်ဆိုလို့ကျွန်တော်ကခွန်းသမားလေးပဲလို့ကျွန်တော်ခွဲတာပေါ့နော်အဲ့တော့ဘယ်လိုခွဲမှာလဲကျွန်တော် random နော်ကျွန်တော်တတ်မှတ်တာမရှိဘူး random IND OMIZ နော် randomize နေကျွန်တော်ခွဲအဲ့တော့ RAND နော် random ကျွန်တော်ခွဲအဲ့တော့ကျွန်တော်ကလွတ်ခွဲခြင်းအားဖြင့်ဗာရလာလဲဆိုလို့ရှိရင်ဒီမှာကျွန်တော်ကဒီ IMDS validation ကိုကျွန်တော်ရလာတယ်လေရလာတာကခုနကကျွန်တော်တို့ဒီ option တက်မှတ်တာကျွန်တော်ပြန်ကြည့်မယ်ဒီမှာပေါ့နော်ဒီမှာ training bro လောက်တက်ချိန်မှာကျွန်တော်တို့ကဒီ validation သဘောတရားကထည့်တက်မှာဖြစ်တဲ့တော့တွေ့တဲ့အခါမှာကျွန်တော်ဒီ IMDS validation ဆိုတဲ့ထည့်တာကိုယူသုံးမှာနော်ဒီမှာခွဲပြီးသားအဲ့တော့ရလိမ့်မယ်အဲ့တော့ရပြီးသားပြီပြန်ပြောရလို့ရှိရင် image ရပြီပြီးလို့ရှိရင်ဟိုရပါပြီ CNN architecture ရပြီ option တက်မှတ်ပြီးသားအဲ့တော့ကျွန်တော် train mode ပဲကျွန်တော်ဖိနေကြတော့လို့ကြည့်အောင်အဲ့တော့ trainer ကိုဟုတ်ပါတယ် trainer ကဒီမှာ trainer ကကျွန်တော်တို့ဒီ function data ကျွန်တော်ဒီ trainer ပေါ့နော် trainer ကတော့ကျွန်တော်တို့ပြောတဲ့အတိုင်းပဲဒီမှာအဲ့တော့တကောင်က train network ဆိုတဲ့ function ကိုကျွန်တော်တို့ကသုံးတယ် imds ဆိုတာကကျွန်တော်တို့ဒီ image train เนาะကျွန်တော်တို့ train map data train map data ကျွန်တော်ကတော့ပြောတဲ့အတိုင်းပဲနှစ်ပိုင်းခွဲလိုက်ပြီလေကျွန်တော် imds ဖြူလုံးရော training data နဲ့ test of validation တွေ့နေเนาะ training data ခွဲထားတဲ့ပုံမှန်တော့ကျွန်တော်ကယူပြီးတော့ train data ကိုထည့်เนาะပြီးလို့ရှိရင် CNN architecture ပြီးလို့ရှိရင်ကျွန်တော်တို့ data option ဟုတ်ပြီเนาะကျွန်တော်တို့ပြီးလို့ရှိရင် run ခဏခေါ်လိုက်ပါเนาะခဏခေါ်တဲ့အခါမှာဒါစပြီးတော့ training ကျွန်တော်ကเนาะကျွန်တော်ကစပြီးတော့ training ကျွန်တော်ဘာမှပုံမလာသေးဘူးဘာမှမဟုတ်ကျွန်တော်ဒီမှာမတိလဲဒီ credit တစ်ခုပေါ်လာ process ကြီးပေါ်လာ process ကြီးစတယ်เนาะဒီမှာသူကဘာပေါ် initialize လုပ်နေပြီပေါ့နော်ပြီးရင် graph ကိုပေါ်လာရတွေ့လားဘာလို့ဒီ graph ကပေါ်လာရလဲဆိုလို့ရှိရင်ခုနကကျွန်တော် training option မှာဘာကိုပေးထားလဲဒီမှာ plot နော် plot training progress ကျွန်တော်ရေးထားတာအဲ့တော့ကျွန်တော်ဒီ training progress ဆိုတဲ့ function ကကျွန်တော် active ဖြစ်သွားတဲ့အတွက်ကျွန်တော်ဒီမှာ progress ပါလာ
ဘယ်ကောင်ကြီးလို့ကျင်တော့ training လုပ်နေတဲ့ project เนาะဒီဘက်တော့ training attrition ပေါ့เนาะဘလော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 သူသွားနေပေါ့เนาะပြီးသူ experience တော့ဒီတက်သွားပြီး loss ဘလောဒီကျသွားတယ်ပေါ့เนาะလူကျင်တော့အချိန်နဲ့အမြတ်တည်းကြီးဘာဖြစ်နေလဲဆိုတာကိုသူကကျွန် training program ကျွန်တော်မြင်ရတယ်ပေါ့เนาะအဲ့ကျွန်တော် runner ပေါ့နဲ့ run နေလဲဒီကနေ solution တွေကជីပီလို့ပေါ်တယ်ជីပီဆိုရင် solution က ជីပီ auto detect ဖြစ်တယ်ပေါ့နော်အဲ့လိုပဲ approach point ဖြစ်နေတယ်ပြီးအချိန်ဘယ်လောက်ပေါ့နော်ဒါအချိန်တော်သူကကြာနေပေါ့ဒါ42 second 43 second ပါညာပေါ့နော်သူကအခုပြီးသူရဲ့အယောင်လေးတွေပေါ့ဆိုဥပမာဟောပေါ့ကျွန်တော်တို့ဒီဟို level internet တွေပြတာအပြောင်ဆိုလို့ရှိရင်ပါညာပေါ့နော်ဒါသူပြတာအဲ့တော့ဒါက grab ပေါ့တကယ်ကျွန်တော်တို့လုတက်ခါကြာရင်ကျွန်တော်ဒီ new number တစ်ခုလုံးကြီးဖြစ်ပေါ်နေတဲ့ training အချိန်မှာဖြစ်ပေါ်နေတဲ့ဒီဟိုအချိန်တွေအားလုံးကြီးတဲ့ခါကျဒီ grab ကအရန်တော့သို့တော့ဟို theory team ပါပေါ့နော် theory team ပါပေါ့ theory team လို့ရှိရင်ညဒီ graph ကိုကြည့်ပြီးတော့ဒီ graph ကအဲကျွန်တော်ဒီ plot တက်နေတယ်တော့သူ့ရဲ့ဒီ validation data ပေါ့နော် validation data ဒီ sd ဒီအစစကလေးတဲ့ဆိုတော့ ਨੇ validation data နဲ့အကျွန်တော်ဒီ ਨੇ plot ကိုကွာနေတယ်အဲ့တော့သူ high spine ဖြစ်နေ high failure ဖြစ်နေလာပေါ့နော်ဒီဘောတက်ကျွန်တော်ဘယ်လိုချိန်ကြီးမလဲကျွန်တော်ဘယ်ပုံစံ sorry plot မျိုးတော့မလဲအာဆိုကြပါဆိုကျွန်တော်ဒီ mode data ထည့်ပြီးတော့ပြန် train မလားအာပေါ့နော်ဒီကောက်ရဲ့regulation method တွေကျွန်တော်ထည့်သုံးမလားပေါ့နော်ဒါတွေကကျွန်တော် theory ကိုသဘောတရားနားရလို့ရှင်တော့ဟိုဟို graph ကိုမြင်တာနဲ့ဘာကိုပြင်ရမလဲဆိုတော့တန်းပြဟုတ်ပြီနော်အဲ့ကျွန်တော်ခါလေးပြအောင်ဆောက်လိုက်ပြီတော့ဘယ်လောက်ထိကြောင်လဲဆိုတော့355ဆိုတော့နောက်တော့ကျွန်တော်တို့ဘယ်လောက်တော့ကြာ second 3လောက်ထက်ကြာလို့နော်ဒါကမလက်မှာကျွန်တော်တို့ဒီ deep ann ကိုဘယ်လို train လို့ရရဆိုတာကိုကျွန်တော်ဒါလက်တွေ့ပြတာပေါ့နော်ဒီဘောတရားတော့ပုံစံလိုက်လဲဆန်းကြည့်ပါကဲနံပါတ် data set မရှိလို့ရှိရင်ကျွန်တော်ပို့လိုက်လို့ရတယ်ဒီကောင်ကနံပါတ် data set မှာမဟုတ်ဘူးเนาะကျွန်တော်တို့ကြိုက်တဲ့ဟာကိုကျွန်တော် train လို့ရတယ်ကျွန်တော်ကကျွန်တော်တွေးတဲ့ပုံလေး light တစ်ခုရိုက်ပြီး light စုပေါ့เนาะပြီးတော့သူတို့ရဲ့ဒီဟိုဘော site ကိုလည်းပြင်လိုက်ပေါ့အားလုံးက site ပုံစံတူနေအောင်ကောင်းတာပေါ့ဟိုဒီတူမပေါ့เนาะညက CNN နဲ့ကိုကျွန်တော်ဝင်တဲ့ site ကတူဖို့လိုတယ်အဲ့လိုပြင်ကျွန်တော် train လိုက်ပေါ့เนาะဒါ training progress ပဲအဲ့တော့ခဏလေးစောတပီးတယ်နော်နောက်တော့မှတို့တွေ့လားဒီ validation accuracy ကို 96.39 သူပြတယ်ပေါ့နော်ဒါသူရဲ့အချင်းပြီးကြာချင်းဘလောက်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 ပေါ့နော်အောင်းကြတော့ကျွန်တော်တို့က data set ပမာဏနည်းနည်းလေးပဲဘလောက်မှမရှိဘူးစုစုပေါင်းကျွန်တော်တို့ရာ3ညနေပြီးတော့ code ဒီ gain 10လုံးကိုကျွန်တော်တို့ကဟိုပဲရှိတယ် gain 10လုံးမှာအခုတစ်ခုကိုပုံတော့ရပဲရှိတယ်တိုးတော့အဲ့ပုံဆိုတာကကျွန်တော်ကဒီ gray scale တွေပေါ့နော်ကာလာတွေမဟုတ်ကာလာဆိုလို့ရနည်းလေးပူကြာနေမှာပေါ့နော်ကျွန်တော် GPU single ဟို GPU လေးတူပူကောင်းတယ်ပေါ့နော်ဒါကကျွန်တော်ဒါရိုးရိုးကျွန်တော်ဒီ laptop ပါပဲဆိုတော့ CPU ပေါ့နော်ဟုတ်ပြီဒီကောင်ကျွန်တော်ပြန်ပြီးတော့ဒီကောင်ကျွန်တော်ပြေးလိုက်တော့မှာနော်ဒီကောင်ကျွန်တော်ပြေးလိုက်တော့မှာအဲ့တော့ဒီမှာဒါကသူ့ရဲ့ဒီပေါ့နော်အစင်းလိုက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 ်ပေါ့နော်သူပြတာပေါ့ဒါကတော့သူ့ရဲ့ HUND ဘလာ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 ပေါ့နော်ဒီမှာmini validation by mini bus ပါညာပေါ့နော်ဒီမှာသူဟိုပုံစံလေး attrition block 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 ပေါ့နော်ပြရဟုတ်ပြီကျွန်တော် train လို့ရတဲ့ network ရဲ့နာမည်က nest ပေါ့နော်အဲ့ nest တဲ့ကိုတစ်ခုခုပုံခုထည့်လိုက်မယ်နော်ထည့်ပြီးတော့ရှင်အဲ့ပုံက background နဲ့ညီရဆိုတော့ဟိုပေါ့ကျွန်တော်ကလုပ်ဖို့ဆိုလို့ရှင်ကျွန်တော်က base function ကိုတောင်းရတဲ့လို့ကျွန်တော် classify ဆိုတဲ့ function ကိုတောင်းရတယ်ဟုတ်ပြီနော်စောင့်တုန်းကကျွန်တော်ရေးမထားဘူးဒါပေမဲ့ဟိုအဲ့အထိကျွန်တော်မသွားတော့ဘူးဒါညွန်တော့မှာsorry မလာမှာသင်တာကိုဘယ်လိုလုပ်ရလဲဆိုတဲ့ဟာကိုကျွန်တော်ကဟိုပေါ့ဆွေးနွေးတာပဲဖြစ်တယ်။ဟုတ်ပြီနည်းနည်းလေးကျွန်တော်တို့ဒီပို့ပြီးတော့အသေးသေးပူပြရလေးကျွန်တော်ပြောမယ်။အဲ့ဒါပါလဲဆိုတော့ဟောကျွန်တော်တို့ဒီမလက်မှာတကယ်တမ်းသုံးမယ်ဆိုလို့ရှိရင်ကျွန်တော်သူ့ရဲ့မူရင်း menu ရဲ့ဟိုဟာကိုပေါ့နော်ဒီ documentation ကျွန်တော်တို့သွားတက်ဥပမာကျွန်တော်စပြ။ဘာလို့လဲဆိုကျွန်တော်တို့ဒီနေ့ဆွေးနွေးခဲ့တာ function လေးခုနော်။ဘာလို့ function က image တွေကိုကျွန်တော် store လုပ်တာ။ဟုတ်ပြီ။ menu တော့တရားနောက်ပေါ်မှာကျွန်တော်ရေးထားတယ် image data store data store for image data ပေါ့နော် image data ကိုကျွန်တော် data store object ဆောက်ဖို့အတွက်ဒါသူကမူရင်းမှန်ကြီးတယ်ပေါ့နော်အဲဒီမှာသူရေးထားတယ် imdf ဆိုရဲဟို sorry image data store ဆိုတဲ့ function ကိုတောင်းရတယ်ပထမသူရဲ့ location ရှိရဲပြီးရင် name value အတွဲလိုက်တက်မှတ်ပေါ့နော် location ဆိုတာဒီမှာပေါ့နော် location ဆိုတာဒီမှာဒီ path file ဘလို့သူရေးထားတယ်ပေါ့နော် example အနေနဲ့ဟိုမှာ final ဆိုဘလို့ပေါ့နော်အသေးသေးပုံထိဆိုလို့ရှိရင်ဘလို့ဒီမှာသူအသေးကြီးလို့ရတယ်အဲ့လိုပဲသူ့ဘက်ဒီမှာတွေ့လာဒါသူ့ရဲ့ဒီဟိုပေါ့နော်ရှိတဲ့နေရာပေါ့နော်နောက်တစ်ခုကဒီမှာကျွန်တော်ဒီဟိုပေါ့ inclusive folder တွေပါမှာဆိုလို့ရှိရင်ဒီမှာကျွန်တော် inclusive folder ပေါ့မှာတွေ့လိုက် true လောက်လို့ရရတယ်ပေါ့နော်ပြီး file extension file extension ဆိုတော့ကကျွန်တော်တချို့ဆိုလို့ရှိရင် image မျိုးစားအများကြီးပါတယ်တော့ကျွန်တော်ကJPEG ပဲတော့လိုချင်တဲ့ PNG ဆို PNG ပဲကျွန်တော်လိုချင်ဆိုလို့ရှိရင်ကျွန်တော်သတ်မှတ်လို့ရတယ်ပေါ့နော်ကျွန်တော်တည်တာဒါတချို့ဆိုလို့ရှိရင်လည်းဘောဘောခုအားလည်းမှာပုံနေအများကြီးရောနေတယ် find type မတူပါဘူးပေါ့နော်ကျွန်တော်လိုချင်တဲ့ find type ပဲတုံးနေတယ်ဆိုလို့ရှိရင်ရတယ်ပေါ့တော်ရရတယ်မလီဘယ်ဆို level ဆိုလို့ရှိရင်အဲ့လိုပဲကျွန်တော်ဒီ level ဆိုကကျွန်တော်ဒီပေါ့နော်
ဟိုဒီ kaida stream ဆိုလို့ကျွန်တော်ကဒီ level pura name ကိုကျွန်တော် kaida တမို့ stream တစ်ခုခုပဲเนาะနာမည်ပဲပေးရတာပေါ့နော်ဟိုတရားလို့ကိန်းကနေနေရေးမှသလို့ရှိရင် तू အဲ့ဒါကို तू နာမည်အနေနဲ့ပဲမှတ်သွားဟုတ်ပြီเนาะဟိုတရားအဲ့လိုမျိုးပေါ့เนาะအဲ့တော့ဒါအဲ့တော့ဒါမူရင်းကျွန်တော်တို့သူ့ရဲ့ဟောတော့ဖတ်လို့ရှိရင် तू တွေ့လိမ့်မယ်เนาะဒါဟိုဥမာလဲဒီမှာထပ်ပြီးတော့ရေးထားတယ်ဘလို့ဘလို့ဘလို့ပေါ့เนาะ तू အော်ဒီကောင်ကိုကျွန်တော်ပြချင်တာကမူရင်းတကောင်က image data store ဆိုတဲ့ကျွန်တော်က function နော် image data store ပြီးလို့ရှိရင်ကျွန်တော်ကဘာလုပ်လဲဆိုလို့ရှိရင်ကျွန်တော်က layer ကိုတုံးပြီးတော့ဟိုဟာကို sorry CNN ဆိုတာနော်အဲ့တော့တော့တက်ကြည့်အောင်မူရင်းပါမူရင်းမှာလည်းအဲ့လိုပဲကျွန်တော် layer ဆိုတာကတဲ့ network layer for deep learning ကျွန်တော်တို့ဒီထားမှာ deep learning အတွက်ပဲစောက်တာနော်ကျွန်တော်ကိုပုံမှန်ကျွန်တော် YouTube ဟိုဟာ share လို့ဒီမှာတော့တော့ deep learning အတွက်ကျွန်တော်စောက်တာပေါ့နော်အဲ့ဒါကိုကျွန်တော် layer တုံးလို့ရတယ်အဲ့တော့ layer တုံးလို့ရှိရင်ကျွန်တော်ဒီမှာသူဥမာပြထားလေယာဉ်ကိုကျွန်တော်တို့မလေး construct nova architecture နော် nova architecture ကျွန်တော် construct လုပ်တော့မှာဆိုလို့ရှိရင်ဒီမှာလေယာဉ်ကိုတော့တောင်းရတယ်အထဲမှာလာကျွန်တော် function တွေကျွန်တော်ယူတော့မှာကျွန်တော်ပြောတဲ့အတိုင်းဒီ function တွေကျွန်တော်ပြီးဖို့တော့ဟုတ်လားဒီ function တွေလည်းဘယ်လိုရှိရပေါ့နော်ပြီးလို့ရှိရင်တော့ဒီအချောင်းကိုဒီမှာပို့ပြီးတော့ပေါ့နော်အသေးစိတ်ဒီမှာထည့်ရတာကျွန်တော်အသေးစိတ်သွားပြီးမှလေ့လာကြည့်လို့ရတယ်ဟုတ်ပြီနော်ဒီကောင်ကလေယာဉ်အတွက်ပြီးရင်ကျွန်တော် option option အကြောကျွန်တော် train နဲ့ algorithm တတ်မှတ်တာပေါ့။သူလည်းအဲ့လိုပဲဒီမှာသူကျွန်တော်ပြောတာတဲ့ GDM တော့မှလာပြင်ပေပါရမီတာရေးဘယ်လိုရှိဘယ်လိုရှင်ဒီမှာသူ့ရဲ့ဒီပေါ့နော် monitor deep learning ဆိုတာကျွန်တော် train နဲ့အခါမှာတော့ဘယ်အခြေအနေကြောင့်စောင့်ကြည့်နေလဲဆိုရင်ငါကငါလည်းကျွန်တော်ဒီ grade plot တွေပေါ်ချင်တာပေါ့နော်။ဘယ်ကျွန်တော်ဘယ်ကောင်လို့ကျွန်တော်ပေါ်ချင်တာလဲပေါ့။အဲ့ဒါကိုဒီမှာရေးထားတာ။ train ရဲ့ journey ဒီပိုင်းကအကုန်လုံးပေါ်ချင်လို့ရှင်ဒီကောင်မှာ train process ကိုကျွန်တော် plot နေနဲ့ကျွန်တော်တုံးလိုက်လို့ရှင်ကျွန်တော်လည်း grade ပေါ်လာပါဒီမှာရေးထားတာတကယ်လေးပေါ့နော်တော်လေးတကယ်လေးရေးထားတယ်ဥမာပုစာလေးလည်းရှိတယ်ဒီမှာဆန်းပြီးတော့တွားပြီးတော့ကျွန်တော်ကြည့်လို့ရတာဟုတ်ပြီနော်အဲ့တော့ကျွန်တော်နောက်ဆုံးကကျွန်တော်ကဘာဖြစ်လဲဆိုတော့ trainer ပေါ့နော်အဲ့တော့ trainer ကျတော့ရိုးရှင်းပါတယ် trainer ကျတော့ဒီမှာကျွန်တော်တို့ဒီမူရင်း image ဟို object ရှိတယ်ပြီးရင် architecture ရှိတယ်ပြီးရင် training option ရှိတယ်ပေါ့နော်အဲ့တော့တို့ရောဒီမှာလေးပို့ပြီးတော့အသေးသေးရေးထားတယ်တော့ဘာလဲဆိုလို့ရှိရင်ဒီမှာကျွန်တော်ကဒီ GPU တွေပေါ့ပါလာမယ်ဘာကြောင့်လဲဆိုလို့ရှိရင်တော့ဘယ်လိုမျိုးပေါ့နော်ဖြစ်တယ်ဆိုတော့အကြောင်းတရားကိုသူဒီမှာရေးထားတယ်ပေါ့နော်ဥမာပုံစံလေးရေးတယ်ဒါတော့သူရဲ့ဒီ number data တွေတော့သူလည်းဒီ train ရတာပေါ့နော် train နဲ့ဟုတ်ပြန်တယ်တော့ CPU မှာလေဒီမှာလေအဲ့တော့ဒီမှာတော့ကျွန်တော်ဆိုလို့ကျွန်တော်ကမလက် documentation မှာကျွန်တော်တက်ကြည့်လို့ရဒီကောင်လေကျဆင်းဝင်တော့ပါတယ်နောက်တစ်ခုကဒါကျွန်တော်က trainer အဲ့တော့ကျွန်တော်ဒီ CNN အမျိုးသားအများကြီးရှိတယ် trainer ပြီးသား network တွေ ညပီ train model ခေါ်တာပေါ့ train model တွေအများကြီးရှိတယ်အဲ့ဒါတွေကိုလည်းမတ်တပ်မှာ support ပေးတယ်အဲ့ဒါတွေကိုယူသုံးလို့ရတယ်ဘာတွေယူသုံးပါလဲဆိုကြဆိုလိုချင်တာကဆိုကြပါဆိုကျွန်တော်တို့ကျွန်တော်တို့ဘာခေါ်မလဲကျွန်တော်တို့ဟိုပေါ့ပြန်ပြီးတော့ကျွန်တော်တို့ယူသုံးတာပေါ့နော်အဲ့လိုမျိုးသဘောတရားအတွက်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီပြန်ပြီးတော့ယူသုံးတယ်ဆိုလို့ရှိရင်အဆင်ပြေဆိုလို့ကျွန်တော်ပြန်ပြီးတော့ဘာလို့ဘောက creamida ဖြစ်တဲ့အတွက်သူ့မှာ feature တွေဘာတွေတော်တော်များဟိုအကောင်းမွန်တိုင်းရှိပြီးသားပေါ့နော်အဲ့တော့ကျွန်တော် transfer learning ခေါ်တာပေါ့ creamida ဟို ANN CNN တို့ကိုကျွန်တော်ယူတယ်ပြီးတဲ့ခါမှာကျွန်တော်တို့ train နေတဲ့ဒီ image လေးတွေကျွန်တော်တီးတန့်ရွေးပြီးတော့ပေါ့နော်ကျွန်တော်တို့ဟို data ပမာဏဥပမာကျွန်တော်အစားနေပြန်ပြရမယ် data ပမာဏနည်းနည်းလေးနဲ့ train တဲ့အခါသူကတကယ်နဲ့လက်တွေ့မှာအကျိုးတွေမကောင်းဘူးတော့ဒီလိုနေကောင်းလို့ရှိရင်တကယ်ကျွန်တော်ဒီ deploy လုပ်တဲ့အခါမှာတိကျမှုမရှိဘူးတကယ်လည်းမရှိဘူးတော့ဟာအဲ့တော့ကျွန်တော်မလုပ်သင့်လဲဆိုလို့ရှိရင်တော့ဒီကျွန်တော်ဒီ train media network တွေရှိတယ်နော် pre train model ခေါ်တာပေါ့နော် train network တွေအများကြီးရှိတယ်အဲ့ဒါကိုကျွန်တော်ယူသုံးတင်တယ်ယူသုံးလို့ရှိရင်ဘာလို့ယူသုံးတင်တာလဲသူ့မှာကကျွန်တော် feature တွေကပါပြီးသားတယ်ဟုတ်ပြီနော်ဒီကြောင်ကောင်းကောင်းလေးတွေပါပြီးသားပါလေအဲ့ feature တွေကိုကျွန်တော်တွေကအသုံးပြုပြီးတော့ကျွန်တော်တို့လိုချင်တဲ့ data set နည်းနည်း train တဲ့အခါကျတော့ရှိပါအထောက်အပံ့ပြုနော်အဲ့လိုမျိုးအသုံးပြုရမီလောက်ကျွန်တော် transfer learning လို့အဲ့တော့ကျွန်တော်တို့မေးတာရှိတယ် pre train model တွေကဟိုဘယ်လောက်ရှိလဲအများကြီးပဲဘယ်ကောင်းနေကောင်းနေပေါ့နော်ဥပမာမလက်မှာစပူပေးတဲ့ pre train model တွေကျွန်တော်ပြအဲ့တော့မများပါပဲအကုန်ကြီးပါပါအဲ့တော့ဒီကောင်ကဒီသူကရေးထားတယ် pre train deep neural network လို့သူရေးထားတယ်အဲ့ဆိုလို့ကျွန်တော်ကဒီမှာအဲ့တော့ဒီကောင်ကနှစ်စင်အလိုက်ပေါ့နော်နှစ်စင်အလိုက်ဒီနေ့ကဟိုဟွာကလေးကကျွန်တော်စခဲ့တာစခဲ့တယ် network တွေနောက်ဆုံးကပါလဲပေါ့net last ဒီတော့မသိကျွန်တော်အရင်ဆုံးမှီခဲ့တာဒီဟိုပါပေါ့ဒီကောင် inception resonant fidelity ပဲကျွန်တော်တို့မှီခဲ့တယ်ပေါ့နော်ဒါမှမဟုတ်ကျွန်တော်ဒါကမကြည့်ပြတာကြာတယ်ဆိုတော့ကျွန်တော် ls net ပေါ့နော်ကျွန်တော်2017လောက်ကစတာပေါ့ ls net တူပါတော့အဲ့ဒါကျွန်တော်သူ့ရဲ့ဒီပေါ့ဒီ network တွေတဖြည်းဖြည်းနဲ့ဒီအဝိုင်းလေးတွေကကျွန်တော်ထင်တယ်ဒီ network site ပမာဏထင်တယ်နော်ကျွန်တော်ထင်တာပြောတာနော်ပမာဏထင်တယ်အပြင်သူဒီဟာသူ့ acute ဟိုပါ acute ဒီ block ဒီကောင်းတယ်ပေါ့နော်ဒါသူဒါကိုပြတယ်ဥမာပေါ့ဥမာ ls net ဆိုလို့ရှိရင်ဘယ်လောက်ရှိလဲကျွန်တော်ထင်တယ်အဲ category 1000လား1000လားမသိဘူးအဲ့လောက်ကို तू train ရတာပေါ့နော်ပုံအများကြီးနဲ့ဘယ်လောက်ကြက်ကြအောင်လားမသိဘူး train ရလမ်းနဲ့တော့
ရှိမလားတော့မသိဘူးเนาะကျွန်တော်တို့ကဒီ GPU တွေယူပြီးတော့ train တာပေါ့เนาะအများကြီးအကြအကြီးထွင်းထားတဲ့ model တွေပေါ့เนาะအထွန်းထိပ်တဲ့ model တွေပေါ့เนาะဒီတော့ရတယ်အဲ့ဒါဒီမှာသူပြထားတယ်အကယ်၍ဥမာဒီမှာပေါ့ဥမာသူစကြောက်ပါကျွန်တော်ဒီ LS net ကိုယူသုံးနေတယ်ဆိုလို့ရှိရင်ကျွန်တော်ဒီ LS net ဆိုတဲ့ command လေးကိုကျွန်တော်သုံးလိုက်ကျွန်တော်ဘာလုပ်စရာမလိုဟုတ်ပြီเนาะသူရဲ့ဒီမှာ input side တွေသူပြထား LS net ဆိုလို့ရှိရင် 227 227ပေါ့เนาะGG 16 GG 19ဆိုလို့ရှိရင် 224 ပေါ့နော် 224 ရဲ့ site ရှိတယ်အဲ့တော့ဒါကော Google Net Google Net က 224 ပေါ့နော် Google Net ကတော့အသုံးများပါ Google Net ပြီးရင်ဒီ NAS ဒီကျွန်တော်တို့ဒီ train meter ဒီကောင်ကြီးရဲ့သူ့ရဲ့ဒီ memory ပမာဏကိုဒီမှာပြထားဟုတ်ပြီနော်ဒါ parameter ပမာဏနဲ့ဓာတ်ရိုက်ကျွန်တော်တို့အချိုးကြတယ်ဟုတ်ပြီနော်ဒီမှာလည်း parameter ပမာဏဒီကောင်က7 million ရှိတယ်အဲ့တော့ 27 ရှိတယ်ဒီကောင်ဆိုလို့ရှိရင်ဒါလို့ဆိုရလို့ရှိရင်ပါရမီတာပမာဏ61 million ရှိရတယ်ဆိုတော့27လောက်ရှိတယ်။ဟုတ်ပြီနော်။အဲ့တော့သဘောတရားဘာလို့ဆိုလို့ကျွန်တော်လဲဆိုတော့ဟိုကျွန်တော်တို့မက်လက်မှာလဲကျွန်တော်တို့ယူသုံးလို့ရတယ်။နောက်တစ်ခုကဘာလဲဆိုတော့ဟုတ်ပြီမက်လက်ကအထူးကြံမနေဘူးလား။ဟောနော်ကျန်တဲ့ကျွန်တော် framework တွေ log နံပါတ်ကြီးတွေအများကြီး။တော်လို့လည်းမဟုတ်ဘူး။ကျွန်တော် framework တွေမှာသုံးထားတယ် train ထားတယ်ကျွန်တော် CNN model တွေလည်းမက်လက်တော့ယူသုံးလို့ရတယ်။အဲ့လိုမှာလည်းကလည်းကျွန်တော်ခုထွင်းလိုက်တယ်ပေါ့နော်ကျွန်တော်ကျင်းတဲ့ model တစ်ခုရလာအဲ့တော့ကျွန်တော် data flow လို့ capture တော့ကျွန်တော်တွားပြီးတော့သုံးပြဆိုလို့ရှိရင်လည်းပုံစံပြောင်းပြီးတော့ app ကိုကျွန်တော်လှမ်းပြီးတော့ထည့်လို့ရတယ်အဲ့တော့အားရအားလုံးဂျားခံပေးတာတဲ့ file type ရှိတယ်အဲ့ဒါပါလဲဆိုကို analytics ပေါ့နော်အဒီကောင်အားလုံးဂျားခံတာဆိုကျွန်တော်မလက်ကကျွန်တော်တို့ဒီထွင်းတဲ့ကောင်ကိုဟုတ်ပြီကျွန်တော်ကမလက်ကိုသုံးတယ်တကယ်တော့ကျွန်တော်မလက်မသုံးဘူး data flow သုံးတယ်အဲ့ပြဿနာလေးတွေရှိတယ်အဲ့တော့မလက်မှာထွင်းတဲ့ model ကို data flow သုံးတဲ့တကယ်ကျွန်တော်ဖေးကျင်တယ်ဆိုလို့ရှိရင်ဒီ model လေးကျွန်တော်ပြောင်းလိုက်အဲ့တော့လည်းငငယ်ညာလေအဲ့ model ယူပြီးတော့သူတွေမှယူတော့မယ်အားလုံးကအဆင်ပြေတယ်ပေါ့ဒါပြဿနာမရှိဘူးဟုတ်ပြီနော်တော့ဒီ deep learning နဲ့ပတ်သက်လို့ပေါ့နော်ဟောဒီ matlab ကျွန်တော်လည်းလေးဆွေးနေရအောင်အဲ့နောက်တစ်ခုရှိသေးတယ်ကျွန်တော်တို့သတိထားမိလားမသိဘူးကျွန်တော်တို့အရင်တော့ကအရင်ရိုးရိုး CNN နဲ့ကျွန်တော်တို့သုံးတယ်တော့ကကျွန်တော်တို့ဘာပါလဲဆိုတော့ဟိုပေါ့ဒီ CNN sorry ANN ကိုဒီဆောက်တဲ့အခါမှာ function တွေသုံးုံနေမှာကဘူး GUI လည်းထောက်ပံ့တယ်ဟုတ်ပြီဟုတ်တယ်နော်anan dula anan stan anan dula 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 anအဲ့တော့ဆိုလိုချင်တာကဒီလိုမျိုးဟိုပါဘော G1 ဟောဒီ neural network တွေအတွက် support မပေးဘူးလားပေါ့မြည်တယ်ရှိတယ် support ပေးတယ်တိုးတော့2018နောက်ပိုင်းကစပြီး support ပေးတာထင်တယ်2020မှာတော်တော်ကောင်းလာကျွန်တော်ရှိမှ2020မရှိဘူးကျွန်တော်လက်ရှိ2019ပဲကျွန်တော်သုံးနေတာဒီမှာရေးထားတော့ support ရေးသုံးထားပါတော့နော်အဲ့တော့အဲ့ဒါအရင်မကြည့်ပါတော့အဲ့ဒါအရင်မကြည့်ဘူးအရေးကြီးတော့ဗာလဲဆိုကျွန်တော်ဒီကောင်ကိုပေါ်တော့အခုလက်ရှိ support ပေးထားတဲ့ကျွန်တော် deep neural network တွေအတွက် support ပေးထားတဲ့ကျွန်တော်ကခုနဟို NN2 လိုမျိုးပေါ့နော် G1 ကျွန်တော်ကြည့်အောင်ဒီမှာတော့ကြည့်လို့ရတယ်ကျွန်တော်ဒီ app ထဲမှာကြည့်လို့ရတယ် app ကျွန်တော် home tab ရှိတယ် plot ရှိတယ် app ထဲမှာပြီးဒီမှာကျွန်တော်ကြည့်လို့ရတာဒါသူ support ပေးတဲ့ပေါ့အများကြီးပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကြည့် classification ဟို learner ဆိုတာတခါ machine learning အတွက် support ပေးတဲ့ပေါ့တော်တော်လေးကောင်းတယ်နော် machine learning နဲ့ support ပေးတယ်အဲ့တော့ကျွန်တော်တို့ဒီ deep neural network တွေကျွန်တော်ဒီမှာလည်း deep neural network designer ဆိုတာရှိရတယ်လားအဲ့တော့ဆိုလိုချင်တာဒီ neural network တွေစောင့်ချင်လို့ရှိရင်ဒီကောင်အောင်လည်းသုံးလို့ရတယ်ဟုတ်ပြီနော်ဒါ neural network clustering လုပ်မှဆိုဒီကောင်အောင်သုံးလို့ရတယ် fitting လုပ်ဒီကောင်အောင်သုံးလို့ရတယ်အဲ့တော့ pattern recognition ဒီကောင်အောင်သုံးလို့ရတယ် time series နော် neural network time series တွေအတွက်ဆိုရင်ဒီကောင်အောင်သုံးလို့ရဟုတ်ပြီနော်အဲ့ကျွန်တော် network ဒီ neural network တော့ကျွန်တော်ကြည့်အောင်ဒီကောင်ကိုနှိမ့်လိုက်ရင်နော်သူကပေါ့ခုနကလည်းကျွန်တော် neural network တွေကိုအလွယ်တကူစောင့်လို့ရအောင်ဒီမှာဆိုကျွန်တော်က CNN စောင့်ဖို့တော့ကျွန်တော်ဒီ function တွေ command line တွေရေးရတယ်သွားပြီးတော့ဖတ်နေရတယ်အဲ့လိုမဟုတ်ပဲねကျွန်တော်graphic အနေနဲ့သူ support ပေးလာသူတွေ့လာကျွန်တော်တို့ဒီ gunot တစ်ခုပေါ်လာတော့ဒါကိုကျွန်တော်အပြည့်ဖြည့်လိုက်ဟုတ်ပြီကျွန်တော်ကျွန်တော်တို့ဆွေးနွေးခဲ့တဲ့ CNN လို့ကျွန်တော်စောက်ကြည့်အောင်ဟုတ်နော်ပထမဆုံးသူကဘာလို့ဒီလိုတော့ input image လေးရအောင်ဆွဲထည့်လိုက်အောင်လို့ဒီဘက်ကဒါသူ့ရဲ့သုံးလို့ရတဲ့ fashion လေးနော်ဒီကောင်ကဟိုဘော drag and drop ပဲဆွဲပြီးတော့ထည့်လိုက်တွေ့လား input image လေးရရပါတယ်ဘယ် image လေးရရတော့ကျွန်တော်ဘာဆက်လုပ်လဲ convolution 2D လေးရကျွန်တော်ထည့်ဟုတ်တယ်နော်ပြီးရင် convolution ပြီးလို့ရှိရင်ကျွန်တော်ဘာထည့်လဲဆိုလို့ရှိရင် RGB လို့ထည့်ကျွန်တော်ပြန်ကြည့်လိုက်အောင်မှန်းမလို့convolution image ပြီး convolution 2D လေးရပြီးလို့ရှိရင် sorry ban normalize ရေးပြီးအောင် AI လေးဘယ်နော် ban normalization နဲ့ AI လေးအဲ့တော့တော့ဘာလေးပို့တယ်ဒါပြန်လဲအဲ့တော့ ban normalization ကျွန်တော်တို့ကြည့်ရမယ် normalize လုပ်တာကဒီမှာဒ
နံပါတ် normalization ထည့်မယ်ပြီးလို့ရှိရင်ဗာထည့်မလဲ IELU ထည့်မယ် IELU ကဒီမှာ activation function activation function တစ်ပတ်ကြည့်ရအောင်ဒီမှာနော်ဒါတော့တော့တော့ tab အခွဲခေါင်းကြီးရှိဗာလေ activation function နော် sequence ဗာ normalization အတွက်တော့ဒီမှာဒီလိုရှိရင် convolution fully connected အတွက်တော့ရေးတာနော် IELU ထည့်မယ်ဟုတ်ပြီ IELU ကရတဲ့ဟာကဗာလုံးမလဲပူနေတော့ normalization ပူနေတော့နော်ပူနေတော့ဒီလိုပူနေတော့ပေးတာဘယ်မှာတော့ရတဲ့ function ပူနေတူတယ်နော်အဲ့တိုင်းပဲချိန်တာပေါ့နော်အဲ့ကွန်မလူရှင်းပါတယ်ဖန်နော်မလူရှင်းပါတယ်အားရပါတယ်စီမံဘူးနီးပါတယ်နော်အဲ့ဒီကောင်းရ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 ဲ့ copy ပြလိုက်ပါနော်ဟင်โอเคဒါပြီးတော့နှာခါပြန်ပါတာလေဟုတ်တယ်မလားနှာခါပြန်ပါနော်ဒီလိုပြီးကမှမစီမံဘူးနီးကွန်မလူရှင်း best IELU fully connected ပေါ့နော်အဲ့ဒါကျွန်တော်ပြန်ကြည့်မယ်ကျွန်တော်လုံးမရဘူး sorry အဲ့တော့ကျွန်တော် net တီးလိုက် sorryအဲ့တော့ကျွန်တော်ဒီ convolution best ဆိုတော့ convolution best ပါရည်ရတယ်ဒီကောင်နော်ပြီးလို့ရှိရင်ဒါတုံးပြီးလို့ရှိရင် fully connected လေးဟုတ်တယ်နော် fully connected လေးဟာရမယ်ပြီးလို့ရှိရင် fully connected လေးဟာပြီးရင် submit ခံတယ် submit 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 လေးရပါမယ်ပြီးလို့ရှိရင် classification လေးဟာဘယ်လိုဒီလေးရဥပ္ပီအဲ့ဒါကိုကျွန်တော်တစ်ခုနဲ့တစ်ခုပါပြီလေချက်ရအောင်မလေးဒါလေးပါအောက်ပါတယ်လက်ချင်လက်အင်းပြတာဒါလေးလက်ချင်လက်ဒီကောင်နော်ဒီမှာလက်ကောင်လက်ချင်နဲ့ထောက်လက်ချင်နဲ့သူကဒီ sequence တော့တာဟုတ်ဒီကောင်နောက်ပိုင်း new node တွေမှာတော့ဘယ်လိုမျိုးကြော်ပြီးတော့တော်တာလေးရှိရလေကျွန်တော်ဒီပေါ်ရတယ်နောက်ပိုင်းအထက်ထွက်တယ်ပေါ့ဒါလေးနည်းနည်းလေးဆက်ရှင်းရအောင်ကျွန်တော်ဒီကချင်နဲ့ဒီကောင်အစီရလိုက်စမ်းဟုတ်နော်။နောက်လူညာဘလော်လေးညူပြီးတာ။ဟုတ်ပြီ။ရင်းလို့စရ input input image လေးရတော့နှိမ့်လိုက်။ letter တိုင်းဘေးမှာတွေ့လား။ property ပါလာတယ်။သူက2273မဟုတ်ဘူး။ကျွန်တော်လိုချင်တဲ့ size ကိုကျွန်တော်ချင်းလို့ရတယ်။အဲ့တော့ကျွန်တော်က 28,28,1 ဟုတ်ပြီနော်။ဒါပါ။အခုကိုလို့ချင်းကြည့်ရအောင်။ကိုလို့ချင်းတော့နှိမ့်လိုက်ရမယ်။ကျွန်တော်ဒီမှာကြည့်လိုက်ရမယ်။ဒါ5 5မဟုတ်ဘူး။ကျွန်တော်ကကျွန်တော်က3 into 3ယူရပြီးရင် capital ရတော့ကကျွန်တော်က8ယူလာဟုတ်တယ်နော်။ပြီးရင် strike ကဘလား strike က1 strike ကကျွန်တော်ကတော့စတိုက်ကတော့စတိုက်ကဘောဘောနော်တော့စတိုက်ကစတိုက်ကဟုတ်တယ်စတိုက်ကဘောဘောနော်တော့စတိုက်ကတော့စတိုက်ကဟုတ်တယ်စတိုက်ကဘောဘောနော်တော့စတိုက်ကတော့စတိုက်ကဟုတ်တယ်စတိုက်ကဘောဘောနော်တော့စတိုက်ကတော့စတိုက်ကဟုတ်တယ်စတိုက်ကဘောဘောနော်တော့စတိုက်ကတော့စတိုက်ကဟုတ်တယ်စတိုက်ကဘောဘောနော်တော့စတိုက်ကတော့စတိုက်ကဟုတ်တယ်စတိုက်ကဘောဘောနော်တော့စတိုက်ကတော့စတိုက်ကဟုတ်တယ်စတိုက်ကဘောဘောနော်တော့စတို
ကျွန်တော်တို့ကဟောပေါ့ဒီမှာကျွန်တော်တို့ကဒီ GUI အနေနဲ့ဘယ်လိုစောင့်လို့ရလဲဆိုတော့ကျွန်တော်ပြတင်ပါပေါ့အဓိကအဲ့တော့ convolution နောက်တဲ့ convolution ဒီ convolution ကကြာတော့တတိယ convolution ဖြစ်တဲ့အတွက်ဒီကောင်က3 into 3နော်3 into by sorry 3 by 3ဒီကောင်က3နံပါတ်နှစ်ခုဖြစ်ပါတယ်ဟုတ်ပြီနော်ဒီဘက်နံပါတ်လေးရှင်းအားကြီးလေးခုနှစ်တက်လေးရပါဒီမှာ new ရေးတော့ဆယ်လောက်မှန်တယ်ဟောဒီဘက်တော့ခုချမ်းပြီချိန်လိုက်ဟုတ်ပြီဒီလိုဆော့ပြီးသွားရင်တော့ဘာဖြစ်လဲပေါ့နော်ဆော့ပြီးသွားလို့ရှိရင်ကျွန်တော်ကဒီဆောက်ထားတဲ့ဒီ architecture ကိုကျွန်တော်ကဟိုပေါ့ကျွန်တော်တို့ဒီမူရင်းမလက်ရဒီကောင် watchpin ကိုလှမ်းပို့อ่ะဟောလှမ်းပို့อ่ะတကယ်ဆိုလို့ရှိရင်ကျွန်တော်ဘာရှိလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ကတစ်ခါတည်းဒီဘက်တက်มาပေါ့နော်ဒီဟော data တို့ trainer တို့ခါတည်းဒီမှာအကုန် PC ပါအဲ့အကောင်က2000ကျွန်တော်လိုက်ကြည့်တာ2020 version မှာပါတယ်တဲ့ကျွန်တော် 2019 မှာ support မပေးဘူးပေါ့2020ဆိုလို့ရှိရင်သူက support ပေးရလို့လို့ဟောပြောထားပေါ့နော်အဲ့တော့ထားပါတော့နောက်မှကျွန်တော်ဆွေးနွေးမယ်အဓိကတော့ဒီမျိုးစောက်ထားတဲ့ကောင်ကိုကျွန်တော်လှမ်းပြီးတော့ UI ကို export ပေါ့နော်အဓိကကျွန်တော်တို့ဒီကျွန်တော်ပြောတယ်ဒီကောင်က memory ကအဓိကဒီလောက်ကိုဝင်ထားပါမှာပေါ့နော်အဲ့တော့နှပ်ပို့ခြင်းလို့ရှိရင်ကျွန်တော်ဒီမှာလေး export ရဲ့ကောင်နှိမ့်လိုက်ဒီလိုကျွန်တော်နှိမ့်လိုက်နှိမ့်လို့ရှိရင်သူကဒီမှာတွေ့လာသူက export ဖြစ်သွားပြီနော် layer 1ဆိုတဲ့နာမည်နဲ့သူက workspace workspace ဆိုတဲ့ခုနကျွန်တော် memory ကိုနှပ်ပို့ပြီးသားပို့ပေးထားတယ်ကျွန်တော်ကြည့်အောင်နာမည် layer 1နော်မတွေ့လား layer 1ဆိုနာမည်နဲ့15 in ဒီဘောနော်လေယာဘောကျွန်တော်အနာရိုက်ကြည့်ပါဒါလေးဟိုလေယာဘောကြည့်ရ sorry
ီလာရင်တော့ကျွန်တော်ကျွန်တော်တို့စောက်တာတဲ့အကူတေချာပေါ့နော်အဲ့ပြန်ပြောလို့ရှိရင်အဓိကသူ့မှာလဲကျွန်တော်ဒီဟို deep network designer ဆိုတဲ့ဟိုပေါ့ဒီ platform GUI အတွက်ကျွန်တော် support ပေးတဲ့ပါတယ်ပေါ့နော်မလားဒီကောင်လေးလဲဟိုပေါ့ကျွန်တော်ဒီ program ရေးရတယ် command line ရေးရတယ်ပြင်းတဲ့လူတွေကဒီကောင်လေးအဆင်ပြေတယ်ပေါ့နော်ဟောတရားအဲ့တော့တော်တော်ရောက်တဲ့ကျွန်တော်တို့ဒီပေါ့ဟိုကျွန်တော်ဒီနေ့မလက်အပြက်ဖြတ်မှာနော်ကျွန်တော်တို့ကျွန်တော်ဆက်ထပ်ပြီးတော့မဆွေးနေတော့ programming ပါမလက်ကိုအပြက်ဖြတ်မှာအဲ့တော့နောက်တစ်ခုကျွန်တော်ထပ်နောက်တစ်ခုကဘာလဲဆိုနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီဟောပေါ့ဟောဘယ်လိုပြောမလဲဆိုတော့ဒီဒီခေါင်းလေးကိုကြည့်အောင်ဒီခေါင်းကဘာဒီခေါင်းကဘာလို့ဆုလို့ကျင်တာလဲဆိုတော့ဒီမှာ LS နဲ့ပေါ့နော်အော်ဆိုရင်တခါအောင်ပြောတော့ခေါင်းကြည့်ကြဒီမှာ Google Lens ကိုကျွန်တော်တို့ယူတော့ Google Lens ကကျွန်တော်ဒီခေါင်းက pre train model เนาะ train ထားပြီးသား model သူတို့ train ထားပြီးသား model အဲ့ဒါကိုကျွန်တော်ကဒီခေါင်းဒီမှာတွေ့လား Google Lens လို့ကျွန်တော်ခြိုက်လိုက်ဥပမာဆိုကြပါဆိုကျွန်တော်ဒီခေါင်းမှာလည်းအားလုံး clear လုပ်လိုက်မယ်เนาะ Yeah ဘာမှမရှိပါဘူးအဲ့တော့ GOO GL Google Google Net เนาะနာမည်တော့ Net လို့ပြလိုက်အဲ့တော့ Net ကို Google Net ဆိုလို့ရှိရင်ကျွန်တော်ခေါက်ပြလိုက်အဲ့တော့ Google Net တော့ပေါ်လာတွေ့လာဒီမှာဘာလို့ပေါ်လာလဲဆိုတော့ကျွန်တော်ဟိုဒေါင်းလုပ်ထားပြီးလားအကုန်လုံးဒေါင်းလုပ်ထားဒီနေ့တော့ဒေါင်းလုပ်ရတယ်ကျွန်တော်ဒီ Adder on တော့ဘာလို့ support ပေးရလဲဟော LNS ဆိုလဲ LNS ဆိုဟိုတကြောက်ပါဆိုတော့ network လို့ကျွန်တော်နာမည်ပေးလိုက်မယ်နော် network ကို LNS really LNS နဲ့ဆိုလို့ရှိရင်မကြည့်လိုက်အမမလို့ကြည့်လိုက်ကျွန်တော်တို့ LNS နဲ့ပေါ်လာတွေ့လာဟော LNS ဟုတ်ပြီဒါကကျွန်တော် train ပြီးသား train ထားပြီးသား model ကျွန်တော်ယူပြီးသွားဘာလို့ကျွန်တော်ဘာလို့ချင်တာဒီကြောက်ပါဆိုကျွန်တော်ဒီဥပဒေဥပဒေတစ်ခုပြရဒီမှာကျွန်တော်တို့ဒါဥမာဟိုနော်ဥမာမမမမတော့ကင်မရာဖွင့်လိုက်ဟုတ်နော်ကင်မရာအဲ့တော့ကျွန်တော်မကြည့် CAM sorry နော် CAM ပေါ့နော် CAM CAM လို့ကျွန်တော်ရိုက်လိုက်မယ်သူက command CA CAM E R CAM E CAM E R CAM E R ကျွန်တော်ဘာလို့ရှိလဲဘာကောင်းမလဲဘဝက sorry ကျွန်တော်ဘဝက we be what CAM ကဘဝကလို့ကျွန်တော်တို့ကဒီ command ကိုယူလိုက်လို့ရှိရင်ကျွန်တော်တို့ပေါ့ตัวกล้องออบเจกต์ကိုယူလိုက်တာဆိုတော့ကျွန်တော်တို့ဒီဘောကွန်ပျူတာဆိုလို့ရှိရင်လည်း laptop ဆိုလို့ရှိရင်လည်းကျွန်တော်ဒီ webcam နေပါတာပေါ့နော်ကျွန်တော် desktop ဆိုလို့ကျွန်တော်တီးတက် camera ကိုတက်ထားတာပေါ့အဲ့လိုနေလိုက်လို့ရှိရင်ကျွန်တော်ဘာဖြစ်လဲဆိုလို့ရှိရင် cam ဆိုတဲ့ object ရလာပြီမှတ်တယ် cam ဆိုတော့ data camera object ဟုတ်ပြီနော်အဲ့ camera object ကြီးကျွန်တော်ရသွားပြီအဲ့ camera object ကြီးရသွားရင်ကျွန်တော်ဘာလို့ရလဲဆိုလို့ရှိရင်ကျွန်တော်ကဒီ webcam က active ဖြစ်သွားကျွန်တော် laptop တွေမှာဆိုလို့ရှိရင် webcam နဲ့မီးလင်းလာတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်အဲ့ camera object ကိုကျွန်တော်ဘာလို့ရလဲအဲ့တော့ကျွန်တော်အဲ့ဒီကျွန်တော်ဒီကျလို့ရှိရင်ကျွန်တော်ကဟိုပေါ့မက်လက်မှာကျွန်တော်တွက်ကြည့်လို့ရတယ်မက်လက်မှာကျွန်တော်တွက်ကြည့်လို့ရတယ်ဟုတ်နော်ဥပမာဆိုကြပါလို့ကျွန်တော်ဒီမှာဟော webcam မက်လက်ကိုညိုက်တယ်တော့ကျွန်တော်မြင်ကြည့်လိုက်အဲ့တော့ဒီကျွန်တော်တကောင်းကဘာလို့ဆက်ပြရလဲဆိုတော့ဒီကင်မရာလေးကိုကျွန်တော်ပုံယူတယ်ပြီးရင်ခုနကကျွန်တော်ဒီ train ထားတယ် CNN ကထည့်ပြီးတော့ဆန်းတာပေါ့နော်သူဆောက်ထားတာဒီ menu မှာပြတ်ထားတဲ့အတိုင်းပေါ့နော် webcam ပေါ့နော်ဒါ webcam အဲ့တော့ကျွန်တော် webcam list ပေါ့နော်ဆိုတော့အကျိုးဆက်ဒီမှာ webcam တစ်ခုတည်းပို့တာရှိတယ်ပေါ့နော်တစ်ခုနှစ်ခုသုံးခုတက်ထားတဲ့ချို့လူတွေရှိမယ်အဲ့အမှသလိုရှင်တော့ twin new one ဆယ်လို့ရှင်တော့ webcam နှစ်ခုလုံးနှစ်ခုပြတာကျွန်တော်တို့တစ်ခုပဲရှိရတစ်ခုပြီးမှ webcam property ဒီပြထားတယ်ပေါ့နော်ကျွန်တော်ပြမယ်အဲ့တော့ webcam အဲ့ကျွန်တော်က CM cam ကိုကျွန်တော်အနောက်ခိုင်းလို့ရှင်ဒါကျွန်တော် webcam ရဲ့ property ရေပေါ့နော်ကျွန်တော်ကသူ့ရဲ့ view ဆိုလို့ရှင်ဘယ်လောက်ပါ냐ပေါ့နော်ပြပါတယ်ပြီးလို့ရှင်ဒီမှာအဝကအဲ့တော့ဒါဝကံပြီးလို့ရှင်ဒါဝကံ list เนาะဝကံဒီမှာတွေ့လား preview cam ဆိုလို့ရှင်ကျွန်တော်ကဒီဟိုပေါ့ဝကံပေါ်လာဒီမှာเนาะကျွန်တော်ပြရေဒီက preview cam ဆိုလို့ရှင်ဝကံပေါ်လာပဲ preview object ကခုနကကျွန်တော်ယူထားတဲ့ cam ပေါ့เนาะရှင်ဒါကကျွန်တော်တို့ဒီဘက်ပေါ်လာပေါ့เนาะအဲ့တော့အဲ့ webcam နေပြီးတော့တပုံတပုံရိုက်တယ်ဟုတ်တယ်လားအဲ့ဒါဆိုရင်ကျွန်တော်ကဒီမှာတွေ့လား snapshot ဆိုရင်ကျွန်တော်တပုံချက်တာပေါ့နော်ဆိုလို့ကျွန်တော်ကဒီမှာ webcam ရဲ့ property တွေကျွန်တော်သုံးရတဲ့ function တွေတွက်ကြည့်လို့ရတယ်ဘာလို့ဒီကျွန်တော်ဒီကောင်းကိုကြည့်နေကြတာလဲဆိုလို့ရှိရင်ကျွန်တော်တို့က webcam နေပုံတပုံယူမယ်အဲ့ပုံကျွန်တော်ကဒီ
ထွင်းနိုင်မော်ဒယ်ကိုထည့်မယ်ပြီးတော့ classification ကိုထည့်မယ်အဲကျွန်တော်အဲ့လိုမျိုးပေါ့နော်သဘောတရားအဲ့သဘောတရားလေးကိုအဲ့တော့အဲ့ဒါကိုကျွန်တော်ဒီမှာဘယ်လိုရေးထားလဲဆိုရင်ဒီမှာဒီတိုင်းလိုက်ဆန်းကြည့်ပေါ့နော်အဲ့တော့ဒါက Google Linux ပေါ့ Google Linux ရဲ့ကျွန်တော်တို့ကဒီသူ့ရဲ့ဒီ image ပေါ့နော်သူ့ရဲ့ဒီ import site ကိုကျွန်တော်တည်ရင်လို့ရှင်ဒီလိုကြည့်လို့ရတယ်ဒါဒီသူ့ရဲ့ဒီ net ဆိုတာက Google Linux ရဲ့ layer ပဲပေါ့ဆိုအလောအမြဲတမ်း import image layer ကိုသူ့ရဲ့ import site ကိုကျွန်တော်ကြည့်တယ်ဒါနော1 and 2ဆိုတာကသူက22 1 2 mobile input image size ကိုရေးလို့ရရင်224 224 into 3လို့ပေါ်လာတယ်ကျွန်တော်နောက်က3ကိုကျွန်တော်ကမယူဘူးဒါလို့ဆိုသူက color man တည်တယ်အဲ့ဒါကျွန်တော်က1 ဒီ1 and 2 ထိပါ22224ပေါ်လာဥပမာကျွန်တော်ဒီ command နဲ့ကျွန်တော်ရိုက်ရေးကြည့်နော်ရေးကြည့်လို့ရှိရင်ဒီမှာကြည့်ကြည့်တယ်အဲ့ဒါဆိုရှင်ကျွန်တော်က net ဖြစ်တဲ့အတွက်ပထမနက်က Google Linux Google Linux နဲ့ input image size က224ကဲပြီးကျွန်တော်က LS net ဆိုလို့ရှိရင်ဘယ်လောက်ဖြစ်မလဲ227ဖြစ်ပါတယ်နော်တယ်တူတူဆက်တော့ကျွန်တော်တို့ကလိုချင်တာက Google Linux ပေါ့နော် 224 ဆက်ဘာလို့အဲ့ site ကိုကျွန်တော်ကကြည့်ရတယ်ဆိုပြီးကျွန်တော်ပြောပြတယ်ဒီမှာသူရေးထားတယ်အဲ့ဒါရရပါတယ်အဲ့တော့ဒီကောင်ကဘာလုပ်တယ်ဆိုရင်တော့ကျွန်တော်ပုံပေါ်တယ်ပြီးလို့ရှိကင်မရာနေကျွန်တော် snapshot ခုယူလိုက်တယ်ပေါ့နော်ဥပမာကျွန်တော်ပြတယ်ဒီ project ကိုပဲကျွန်တော်ပြတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ figure ပေါ့နော်ဥပမာကျွန်တော် figure ဆိုလို့ကျွန်တော်ယူလိုက်လို့ရှိရင်သူကဘာမှတော့မဟုတ်ဘူးဘာဘိုင်းဘာဘိုင်းအဲ့ figure ဆိုတော့ယူယူဘာမှမရှိတဲ့ပုံပေါ်တယ်ဒီကောင်လေးပုံနေပေါ့နော်ဒီကောင်ပြီးကမှကျွန်တော်ကကျွန်တော်တို့ရဲ့ဒီပုံကိုထည့်ဒီလိုเนาะပြီးတော့တော့ဘယ်လိုလဲဆိုတော့ဒီမှာတော့ snapshot တပုံရိုက်မယ်တပုံရိုက်လိုက်မယ်အဲ့ဒါရိုက်တဲ့ရတာလေပုံနံပါတ်အဲ့ဒါကိုကျွန်တော်ကဒီကောင်ပြန်ပြီးတော့ပဲထည့်မလဲဟိုအားတွေကိုထည့်မှာပေါ့เนาะဒီ figure တွေကိုကျွန်တော်ပုံပေါ်ကြည့်လား image i am ဆိုရှင်ဒီနှစ်ခုထည့်လိုက်လို့ရှင်ဘာလို့လုံးဆုံးတဲ့နှစ်ခုရှိတယ်တပုံရိုက်မယ်ပြီးရင် i am ဆိုတာထည့်ဟုတ်လားအဲ့ဒါကျွန်တော်စမ်းပြအဲ့တော့အဲ့တော့အနာကောလိုက်ဟုတ်ဆိုကင်မရာမဟုတ်ဘာကံပြရအဲ့နော်ကျွန်တော်ကံဘယ်နဲ့လဲကျွန်တော် image ကိုကျွန်တော်ကြည့်လိုက်ဒီမှာတွေ့လားဒီကောင်လေးပေါ်လာဟုတ်တယ်နော်အဲ့တော့ကျွန်တော်ကဘာလို့ဆိုလို့ကျွန်တော်လဲဆိုတော့ရလာတဲ့ image ကိုရလာ image က i am ကိုဟုတ်တယ်မလားကျွန်တော်ပြန်ကြည့်မယ်ဒီထက်မှာကျွန်တော်ရလာတဲ့ image က i am ဆိုနေမယ် i am ရဲ့ site က460640လာ3ဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့တွေကဒီ Google Linux ထဲကိုထည့်ပြီးတော့ classification လုပ်ဖို့ဆိုလို့ရင်သူ့ရဲ့ input site ကဘယ်လောက်ဖြစ်ရမလဲ224เนาะဟုတ်တယ်เนาะ224ဖြစ်ရအဲ့တော့သူကျွန်တော်ကဒီ image sorry ဒီ image ရဲ့ site ကိုကျွန်တော်ချိန်ရဟုတ်ပြီเนาะချိန်ရပြီးတော့ဒီမှာတို့ကသူချိန်လိုက်သူချိန်တာပေါ့เนาะ image resize ဆိုတဲ့ function ကိုသူတွန်းလိုက်ဒီကိုချိန်ပါလေ i am ဆိုတဲ့ image ကိုကျွန်တော်ချိန်ပါ base size နဲ့ချိန်ပါလေ input size ဆိုတာမှာ224လေ224 size ကိုချိန်ပါအဲ့လိုချိန်ခြင်းအပြင်ဘာဖြစ်သွားလဲဆိုလို့ရှိရင်ကျွန်တော်ပြန်ပြမယ်နော်ဘာဖြစ်သွားလဲဆိုလို့ရှိရင်ဒီကောင်ရဲ့ size ကပြောင်းသွားလိမ့်မယ်ငွေကကျွန်တော်တို့ဟိုမှာ360 640ရှိရဒီမှာဟုတ်တယ်နော်အဲ့ဒါချိန်လိုက်အဲ့ဒါခေါ်လိုက်အဲ့တော့အဲ့မှာတွေ့လား224ဖြစ်သွားတယ်ဟုတ်နော်အဲ့လိုဖြစ်မှာကျွန်တော်တို့ဘာလုပ်လို့ရမှာလဲ classification ခွဲလို့ရမှာလေအဲ့တော့ဒီမှာဒီမင်းကိုရဖာရှာဒီဖာရှာသူယူလိုက်ဟုတ်ပြီနော်ဒီမှာတော့ကျွန်တော်တို့ဟိုတော့အပုတ်ကထွက်ချင်တာထွက်လိုက်မှာဒီမှာအရင်ကဒီကျွန်တော်ကအဓိကဒီ process သဘောတရားကျွန်တော်ပြတယ်ဆို classify ဆိုတဲ့ function ကိုသူကတုံးတယ်အဲ့တော့ raw parameter အမြဲတမ်းပါဖြစ်လဲ network ဘယ် network တော့မထည့်ပြီးတော့ဟိုပေါ့နော်လုပ်ချင်တာလဲဒုတိယတစ်ခုကဘာကို classification ခွဲချင်မှာဒီ image ပေါ့နော်ကျွန်တော်ဒီမှာရှိတဲ့ image ပြီးရင်ဒီလိုလို့ချင်းအပြင်သူကနှစ်ခုသူကပေါ့နော်အာဘယ်လိုခေါ်မလဲအဖြေပေါ့နော်sorry random ပြန်ရတာပေါ့နော် label နဲ့စုံတယ် label ဆိုတာကကြာတော့ကျွန်တော်ဒီအညွန်းပေါ့နော်ဒီကောင်ကတော့ဘာဖြစ်ပါညာဖြစ်ပါမှာ school ကသူ့ရဲ့ဒီ internet သူ့ရဲ့ဒီ block ဒီပေါ့နော်ပုံမှန်အဲ့နောက်ခါလို့ရှိရင်ဘာရလဲဆိုလို့ရှိရင်သူ့မှာကတူလားနည်းနည်းလေးကြာပါဘာလို့ကြာလဲဆိုတော့ credit ဘင်းကိုလိုက်တော့ label နဲ့စုံတဲ့ရအဲ့တော့ကျွန်တော်ကဒီ p label ကိုကြည့်တယ် label ပေါ့နော်ဒီတော့အနောက်ခေါ်ကြည့်တော့ packet ဆိုတဲ့ဟုတ်ပါ reset ပေါ့နော်တို့အဲ့ဒါပြအဲ့ဒါကိုကျွန်တော်ဘယ်မှာပေါ်ခြင်းလဲဆိုရင်ကျွန်တော်တို့ရေက sorry ညပုံပေးလိုက် sorry kind of I am sure that I am sure to show I am ဒီကောင်မနော်ဒီရဲ့ tick လေးမှာပေါ်ချင်တာဟုတ်နော်အဲ့ဒီမှာပေါ်ချင်တာကြတော့ဘယ်လိုလဲဆိုလို့ချင်းဒီလိုကြီးလို့ရတယ်မတွေ့လားတိုက်တယ်နော်တိုက်ရဘာညာပေါ့နော်ဒီကောင်အဲ့လိုမျိုးရေးလိုက်လို့ရှင်ဒါဒီမှာလေ level ကိုကြိုက်တာပြောင်းခုနကစကူကျွန်တော်ဒီက number နေကိုကျွန်တော်ဒီ string ပြောင်းလို့ရှင်သူကပေါ်လာမယ်ပေါ့နော်ဒီဘောတရားကျွန်တော်ကြည့်လိုက်ဒီမှာတက်
packet လို့ရှင်သူ့ရဲ့ person name ပါဒီ domain to file အဲ့တော့ဆိုလိုချင်တာကဘာလဲဆိုလို့ရှင်ကျွန်တော်တို့ဒီ classification လို့မျိုး process ကဒီလိုမျိုးပဲဖြစ်သွားအဲ့တော့ကျွန်တော်တို့တွေကအပုံတပုံတပုံရိုက်လိုက်တယ်ရိုက်လို့ရှင်ကျွန်တော်နောက်ပြန်ပါမလုပ်မလဲကျွန်တော်တို့ဒီဟောပေါ် CRN ကိုထည့်မယ်ထည့်ပြီး classification ခွဲမယ်ရတဲ့ result တွေပါဖြစ်မယ်ကျွန်တော်ပေါ်နေတဲ့ဥပမာ video ဆို video frame ပေါ့နော် image ဆိုလည်း image frame မှာကျွန်တော်ဒီစာလေးတွေပေါ်ထားမယ်ဘောတရားအဲ့ဒီမှာကျွန်တော်ကဘာလို့သုံးသွားလဲဆိုလို့ရှိရင် pre train အနေနဲ့ရှိပြီးသားကျွန်တော် Google Lineup ကိုကျွန်တော်ကသုံးသွားတာဟုတ်ပြီနော်ကျွန်တော်ပြန်ကြည့်လို့ရှိရင်ကျွန်တော်ကဘာမှလဲဆိုတော့ command ဒီမှာ classify net help amd အဲ့ net ဆိုတာကကျွန်တော်တို့ဒီမှာကျွန်တော်ရှိပြီးသား Google Lineup ကိုခေါ်တော့လိုက်အဲ့တော့ကျွန်တော်တကယ်လို့စမ်းကြည့်တင်တာကဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်တို့ CRN တစ်ခုကိုမဆောက်တော့နဲ့ကျွန်တော် data တွေကိုကျွန်တော်တို့ကဒီ create လုပ်လိုက် create လုပ်ပြီးရင်ကျွန်တော် transfer learning သုံးမယ်နော် create လုပ်ပြီးသားလို့ရှိရင်ကျွန်တော်ဒီ LS net နဲ့အလုံးမလဲ train ပြီးလာ train လို့ရတယ်ကျွန်တော်ကဒီ train လို့ train ပြီးတော့ကျွန်တော် train ပြီးတော့ model ကိုရတာလေ train ပြီးတော့ model ကိုမှကျွန်တော်ကပြန်ပြီးတော့မလုပ်မလဲပြန်ဆန်းကြည့်ပေါ့ဟုတ်တယ်နော်ပြန်ဆန်းအဲ့တော့ဒါကျွန်တော်ပြတယ်အဲ့ကျွန်တော်အဲ့တော့ကျွန်တော်ဟိုတဘောတရားဘလို့ကျွန်တော်ပြနေတာလဲဆိုတော့ဒီတစ်ခုပဲဒီတစ်ခုပဲကျွန်တော် matlab ဘက်ကိုကျွန်တော်ဖြတ်တော့အဲ့တော့ကျွန်တော်ဒီဘက်ကွန်ပျူတာမှာကျွန်တော်အားလေးဖွင့်နေတယ်။အားတိတ်မကောင်း YouTube မှာအဲ့ဒီ line ကောင်းလေး။အဲ့တော့ transfer line ကိုတုံးထားတာပေါ့နော် YouTube မှာ။My name is Joe Hedman. I'm a senior developer at Maplin. I'm going to show you how to do transfer learning. Transfer learning can be a very transfer learning. I'm not going to be able to do the transfer learning. You take and ကျွန်တော်တို့ပြောခဲ့တဲ့ command ls net ပဲเนาะ transfer learning နဲ့ ls net mask ကိုသူပြန်ယူတယ်သို့တော့ तू ကကြတော့သူ့ခုမှာ तू ကဒီ class ခွဲမဲ့ object က5မျိုးပဲရှိတာဟုတ်ပြီเนาะ5မျိုးပဲရှိတယ် ls net ရဲ့ main default က1000လားမသိဘူးအဲ့တော့ကျွန်တော်တို့တွေကဒီ fully connected layer ရဲ့ output ကိုကျွန်တော်က10ပြန်ပြင်ဖို့လုပ်တယ်เนาะသူ့ခုမှာကျွန်တော်10ခုခွဲမဲ့ဆိုရင်ဆိုလိုတာเนาะ5ခုခွဲမဲ့ဆိုလို့ရှိရင်တော့ကျွန်တော်ဘာဖြစ်လဲ5ခုပဲ तू ကတွေ့လား तू က fully connected layer ကို5လို့ပြန်နေတယ်တွေ့လား output ကိုပြန်ပြင်နေတော့ဟော ls number စုစုပေါင်းအလွာ22မှာ5ခုရှိတာအဲ့တော့23ခုမြောက်ကကျွန်တော် preprinted layer ကို5ပြန်ပြင်နေပြီးလို့ရှင် classification layer ပြန်လုပ်ရမယ်ဘယ်နော်ပြီးလို့ရှင်ဒါက training option မှာညာတဲ့ဒါပြဿနာမရှိဘူးဒီမှာ image data store ကဘာလဲဆိုရင်ကျွန်တော်တို့စုနေခဲ့တဲ့အတိုင်းပဲတော့ demo နေရိုက်ထားပါလေသူခုပုံမှာရှိတဲ့ပစ္စည်းညိုက်ပြီးလို့ရှင်တော့စုထားတဲ့ folder ပေါ့အဲ့တော့သူကနေပြီးတော့ဒီ all image ဆိုတဲ့ဒီကျွန်တော်ဒီဟိုပေါ့ဒီ image data store object ဆောက်လိုက်တယ်ပြီးရင် option terminal option တက်မလိုက်တယ်ပြီးရင်သူပြန်ပြီးတော့ train နော်သူကညိုနေတော့အတစ်ဆောက်လာဆိုလို့ရှင်မဆောက်ဘူးသို့တော့ရှိပြီးသား ls net ကိုအနည်းငယ်ပြန်ပြင်တာဟုတ်တယ်နော်ဒီသဘောတရားကိုကျွန်တော် transfer learning လို့ခေါ်တယ်ဟုတ်နော်အဲ့တော့ဒီမှာတွေ့လားကျွန်တော် minus ကိုကျွန်တော်ဘာဖြစ်လဲဆိုတော့ကျွန်တော်ဒီမှာဒါလေးနော်ဘာလို့လဲမလဲနည်းနည်းကမကောင်းတော့တယ်ဟုတ်ရဲ့အဲ့ဒီမှာတွေ့လား minus ဆိုတော့ဘာတွေ့လား train network ကိုဘာဖြစ်လဲထွင်းလိုက်တယ်နော် training image တွေနော် training image တွေသူထည့်တယ်ပြီးရင် layer ဆိုတာသူပြန်ပြင်ထားတဲ့ LNS နော်ပြီးရင်ဒီ option သူတက်မှတ်ထားတဲ့ option ပြင်တဲ့အခါမှာကျွန်တော်ရလာတဲ့ network နံပါတ်က minus ဖြစ်သွားပြီလား minus နော် minus အဲ့တော့သူကဘာလုပ်လဲဆိုလို့ရှိရင်ဒီမှာအဲ့တော့သူကနေပြီးခုနကကျွန်တော်တို့ဒီဘောနော်ဒီခုနကကျွန်တော်ပြရဒီ project အတိုင်းဒါ classification ခွဲတာပေါ့ခုနကကျွန်တော်ပြောဒီ work ကလုံးဆောင်ချက်ထဲမှာတော့သူကပြန်ဖြစ်တာနော်ပြန်ဖြစ်ပြီးသွားလို့ရှိရင်ဒီကောင်ကသူကြာညာ5မိနစ်လောက်ပေါ့သူပြတာပေါ့ဒီရ GB နဲ့ဘယ်လောက်ကြာမလဲ CB နဲ့ဘယ်လောက်ကြာရမလဲဘာလို့သူပြတာဒါ test image ပေါ့နော်သူပြပြရတာခါလို့မှတ်ပါလား And now with the webcam on some real food ဒါသူ webcam နဲ့သူကောပစ္စည်းလေးသူကဒါကောတကောက real time ပေါ့နော် real time နဲ့သူ live ပြတာ Hi hot dog ice cream လို့ပါညာပေါ့နော် Overall it works pretty good it's fairly robust for a lot of these I simplified that minor regression to transfer learning. Oh, ဒီတော့တရလွယ်လေးပါ. Hi, my name is Joe. လွယ်လေးပါနော်. When we run this, အဲ့တော့ဒီကောင်ကကဘာဝဒီအဲ့ဒါလို့ဖို့အတွက်သူကုတ်ကိုဘလို့ရေးသွားတယ်ပေါ့။ကုတ်ကလည်းကိုရှင်းရှင်းလေးပဲဒီမှာတက်လာ. Passage. အဲ့တော့ကျွန်တော်ကင်မရာကိုခုနကကျွန်တော်ပြောတဲ့ webcam ကိုကျွန်တော်ယူလိုက်တယ်. Nest ကို
LNS ဆိုရတယ် LNS ကခုနကသူ trainer ရတဲ့ NAS ကိုတွေ့ရတယ်ပေါ့နော်။အဲ့တော့ဒါကလူပတ်တာပေါ့။ဒါကလူပတ်တယ်။နောက် picture ပေါ့နော်။ picture ဆိုကင်မရာနေသူကဘာယူလဲ snapshot ယူလိုက်တယ်။ဒါကျွန်တော်ပြောတဲ့သူ။ဒါရင်ဓာတ်ပုံတပုံယူလိုက်တယ်။သူကကျတော့ကျွန်တော်တင်တယ်ဟိုပေါ့ CCTV frame တော့ရှိမှာပေါ့။ဆင်းတဲ့စက်ကတော့ဟိုဘယ်လိုမျိုးဟိုကင်မရာအရင်မြင်တာပေါ့။အဲ့တော့ကျွန်တော်မသိတာ။ဓာတ်ပုံယူလိုက်တယ်။အဲ့ဓာတ်ပုံကျွန်တော်ပြင်ဘာလုပ်ဖို့လိုလဲ။ input size change လို့လိုတယ်ပေါ့နော်။တကောအရေးကြီးတယ်။အော် LS net က227227ပေါ့နော် site ကိုသူကချိန်လိုက်ချိန်လို့ရလာတဲ့ဒီ picture ကိုသူကဘာလုပ်လဲ classify လုပ်တယ်။သူကကြတော့ဒီ output ကို label တစ်ခုပဲရှိရတယ်နော် label ယူလို့ရတယ်။အဲသူနှစ်ခုယူရပါတော့ကျွန်တော် label နဲ့နောက်တစ်ခုကဘာပါလဲကျွန်တော်ခုနထင်ပါတယ်စိတ်ထင်ပါတယ်မြင်ပါတယ်။ဒီလည်းနဲ့ဘာလဲထိုက်ပါတော့ကျွန်တော် label ယူလိုက်တယ်အဲ့ label ကိုသူကဘာလုပ်လဲကျွန်တော်ဒီပုံမဲ့ဒီဟိုပေါ့ဒီ image ရဲ့ title ပါသူကပေါ်လိုက်တယ်ဆိုလို့ကျွန်တော်ဒါတော့ဘာလို့ပြန်ညာဘုံပြောအဲ့ဆိုလို့ကျွန်တော်ဒီ command line ပဲတူတုံးသွားမလားတုံးသွားတဲ့အပြင်ပါလို့လို့ရတယ်ကျွန်တော်ကခုနကသူပြသွားတယ် with the lines was ဒီလောဆောင်ချက်ကိုသူပြ my mouse maybe it's a spatula and there we go I hope the simplicity yeah အဲ့တော့ကျွန်တော်ဆိုလို့ကျင်တာကဒီမလက်ကဟိုစမ်းတော့ရေးကြည့်ကြပါလွယ်ပါတယ် program ရေးရမှာပြင်းတဲ့လူတွေအတွက်လွယ်တယ်အကယ်၍ဒီကောင်ကျွန်တော် find တော့မှအဲ့ဒီ body ကသွားရင်ကျွန်တော်ကဒီ open cv မှာလည်းလိမ့်သွားပြီးချိန်ဆက်ပါ open cv library သွားရမယ်ဟိုနောက်ပြီးတန်သာဘလူးနဲ့ဟိုဥပစာကြပါဆိုကျွန်တော်ကဒီ CRT new network framework ကိုတန်သာဘလူးလို့ကျင်ဆိုရင်တန်သာဘလူးနဲ့ပြန်တွဲသွားတာပေါ့နော်အားလုံးကတော့ဟိုဟိုကျွန်တော်တို့ဒီဘယ်လိုခေါ်လဲ Python background ဆိုတော့ပြဿနာတော့မရှိဘူးသို့တော့မလက်မှာကကြာတော့ကျွန်တော်ပို့ပြီးတော့လွှဲရပေါ့နော်အဲ့တော့ကျွန်တော်တို့ဒီပေါ့မလက်နဲ့ပတ်သက်လို့ဟိုစနေတဲ့အခန်းပြီးသွားပြီအဲ့တော့ကျွန်တော်တို့အရှေ့အစားခဲ့တဲ့ဒီ theory ပေါ့နော် new network theory ကိုကျွန်တော်ခေါ်ဆုံးအစ်အနေနဲ့ဟိုလွှဲတဲ့ကျွန်တော်မလက်မှာဘယ်လိုမျိုးimplementation လုပ်ရဆိုတာကိုကျွန်တော်တို့ဆွေးနွေးပြီးသွားပြီ။ကျွန်တော်တို့ဒီ piece phone တွေဘယ်လိုသုံးလို့ရရတယ်။ memory layer new network တွေဘယ်လိုသုံးလို့ရရတယ်။ဒီ RPA new network တွေဘယ်လိုသုံးလို့ရရတယ်။ပြီးလို့ရှင်အဲ့လိုပဲကျွန်တော် NLU တွေမှာပါတယ်။ဟိုပေါ့နော်တခြားသော ENN အမျိုးအစားတွေဘယ်လိုသုံးလို့ရတာပုံမှန်တော့ဆက်။အခုဒီနေ့ကျွန်တော်တို့ဆွေးနွေးရတာကဒီ deep ENN ပေါ့နော်။ကျွန်တော်အထူးသဖြင့်တော့ဒီမှာတော့ CNN တစ်ခုကိုကျွန်တော်ဆွေးနွေးခဲ့တာပေါ့နော်။တခြား ENN တွေပါတယ်ပေါ့ LSTN တွေတခြားတွေတော့အများကြီးမပါသေးဘူး။ CNN ကိုလည်းကျွန်တော်ဘယ်လိုလုပ်လို့ရတယ်။ command line နဲ့လည်းသုံးလို့ရသလိုကျွန်တော်တို့ခုနကကျွန်တော်တို့ဆွေးနွေးခဲ့တဲ့ဒီ deep neural network ဒီ designer တွေမှာလည်းကျွန်တော် graphic တွေနဲ့ကျွန်တော်တို့သုံးလို့ရတယ်ပေါ့နော်။အဲ့လိုအပြင်ကျွန်တော် live အနေနဲ့ပေါ့နော်ကျွန်တော်ကျွန်တော် classification ဖွင့်မဲ့ solution နဲ့ဒီမှာကျွန်တော်တို့ဒီဘယ်လိုခေါ်မလဲကျွန်တော်တို့ဒီဟောပေါ့ဒီ menu ရဲ့ဟိုဟာတွေ sorry ကျွန်တော်ဒီ documentation ကြီးအများကြီးရှိရပါတော့ top five ပြီးတော့ကျွန်တော်စမ်းကြည့်ပါတော့စမ်းကြည့်ပါကျွန်တော်ဆက်ဖို့ကျွန်တော်ပေါ့ sorry ဆက်ချက်ပေးချင်တာတော့2020လောက်ဆိုကောင်းပါ2020ဆိုတော့ solution စဉ်းသွားပါတော့ပေါ့ဒီနေ့ကျွန်တော်ပြောတဲ့ဒီဘယ်လိုခေါ်မလဲဒီ network designer ကတော်တော်လေးစုံစုံလေးလေးကိုပါလာပြီပေါ့နော်ပါလာပြီအဲ့ဒါကြီးအဲ့ဒါကြီးသွားပြီးစမ်းကြည့်နေခြင်းနဲ့အားလို့ရှိရင်လည်းကျွန်တော်ဒီ malware ရဲ့ဒီ malware malware ပေါ့အတူတူပါ malware malware ရဲ့ကျွန်တော်မူရင်းကျွန်တော်တို့ဒီ web page တွေမှာသွားပြီးဖတ်ကြည့်ချိန်နဲ့တော်တော်လေးကိုနောက်ပိုင်းကတော်တော်လေးကိုကောင်းလိုက်ဥပမာဆိုကြပါလို့ကျွန်တော်ဒါမူရင်း website ပေါ့နော်ကျွန်တော်တို့ဒါ malware ဘောပါဆိုလို့ရှိရင် malware ကိုနှိပ်လိုက်လို့ရှိရင်ဒီမှာတွေ့လားစပြီးတော့ web page ကဒီမှာတွေ့လားသူရေးရတယ်လားမလက်ဖာတီဖြစ်တဲ့ intelligence ဆိုပြီးတော့လေ machine learning deep learning ပြီး data science ပေါ့နော်ပြန်တော့ထားခြင်းလည်းဒီသူ့ရဲ့ tutorial တွေတော်တော်များပြည့်ရွှေ framework တွေတော်တော်များသူစပူလာပါတယ် fashion တွေပေါ့နော်တော်တော်လေးမြန်တယ်တော်တော်လေးမြန်တယ် deep learning ဆိုလို့ရေတော်တော်မြန်တယ်နောက်ပိုင်းဟိုပေါ့နော် fashion တစ်ခုတော့ method တစ်ခုတော့အသစ်ထွက်လာတယ်ငါကတိုင်းပြီးတော့နောက်သိမကြောင်စပူပေးတယ်သဘောတရားတယ်နော်ဒီမှာအများကြီးပါဒီသူလက်ရှိနေတာနော် Google Lee နဲ့တော့ extension နဲ့ဝါသာပါတယ်ဖြစ်ပါတယ်ပေါ့ဘယ်လိုသုံးလို့ရလဲဘယ်မှာသုံးလဲပေါ့နော်ပြင်သူတို့ဘယ်လိုမျိုးရေးလို့ရရလဲနော် application ဘယ်လိုရေးလို့ရရပေါ့အများကြီးစပုတ်ပေးတာအဲ့တော့ဒီလောက်ပဲဒီနေ့တော့ဟိုဗာမေးခွန်းရှိမှလားမသိဘူးကိုစော်ရေး LS8 ဟဲ့ LS8 ကြော်နေဘယ်လဲစစ်စစ်အဲ့လားတော့တော်လို့အောင် record ရဖို့အရင်ဖြတ်အောင်အရင်ကြာနေဒီနေ့ပြရအောင်နော်အားလုံးလည်းကျေးဇူးတင်ပါတယ်လို့